ယနေ့24ရက်8လ2024ခုနှစ်ကွမ်တမ်ဘောဓိဇယစီမှာကြီးမှုကျင်းပတဲ့ဓမ္မစပင်ဘွဲ့တော်ကြီးမှာဦးဇင်းဒိဋ္ဌံထွက်တော်ဒကာဒကမတွေတရားဟောရတာဦးဇင်းတုတ်တန်ဒီလည်းအခုနှစ်နှစ်သုံးနှစ်ရှိပြီနော်တုတ်တန်ဒီပဲအဲ့ဒီကဖျားဟောဒီအစစ်မှန်နေသိသိချင်းလို့တုတ်တန်တရားတွေအထူးဦးစားပေးဟောခဲ့ပါတယ်ဒီတစ်ခေါက်တော့တုတ်တန်နဲ့ရှင်ပြီးတော့ဦးဇင်းခန္ဓာအာယတနာဓာတ်သစ္စာအပိုင်းနေပရမတ်တရားပညာတရားယုတ်တရားနံတရားတွေကိုစွမ်းနိုင်သမျှပိုင်းခြားပြီးတော့ဒါကြတော့မှာရည်တည်အောင်ဦးဇင်းတီးရှိကြရင်တော့အဘိဓမ္မာပိုင်းကိုဦးစားပေးပြီးခေါ်ပါမယ်နော်အဘိဓမ္မာပိုင်းဦးစားပေးခေါ်တဲ့အခါကျတော့အဘိဓမ္မာကသူ့ရဲ့ပင်ကိုလေ့လာရတာကိုကနက်နဲတယ်ခက်ခဲတယ်အဲ့နက်နဲခက်ခဲတဲ့တရားကိုခန္ဓာကိုယ်နဲ့ပြန်တိုက်ပြီးတော့ပြောဖို့ဟောဖို့ကြင့်ဖို့ကပိုပြီးခက်ခဲနော်အဲ့တော့တရားနာတဲ့အခါမှာဦးဇင်းတို့ဒကာဒကာမတွေကဦးဇင်းအရင်ဆုံးဒီမှာတုတ်တန်ကိုအရင်ပြောမယ်အဲ့ဒီကနေမှဒီတုတ်တန်ထဲမှာယုံနဲ့ပတ်သက်လို့ဝေဒနာနဲ့ပတ်သက်လို့ဒီတစ်ပတ်မပြီးရင်နောက်တစ်ပတ်ဆက်ခြင်းမယ်ဘာလို့လဲဆိုတော့ပြီးပြီးရောဦးဇင်းကမလုံချင်ငားလေစီခြင်းယုတ်တရားတွေရဲ့သဘာဝတွေခန္ဓာ၅ပါးဆိုတာဘလို့မိမိခန္ဓာကိုယ်မှာရှုရင်ဘလို့တွေ့ရအဲ့တော့စာနဲ့ခန္ဓာနဲ့ရသော်ဘုရားပြောတာနဲ့အနိစ္စဒုက္ခအနတ္တလက္ခဏာရေး၃ပါးဒီဘလို့တင်ဘလို့ရှုရမယ်ဆိုတဲ့အပိုင်းကိုဦးဇင်းလည်းစွမ်းနိုင်သမျှပေါ့နော်အကုန်လုံးဘာလို့လဲဆိုတော့ဒါကဟိုစာဆိုစာရွေးဖတ်တာလို့လည်းမရမြာစာဖတ်တာယုံတယ်လည်းမရတယ်လို့ခန္ဓာကိုယ်ကငါတွေ့တယ်ဆိုပြီးခန္ဓာကိုယ်တွေ့ရတယ်ရမ်းပြောလို့မရဘူးစာနဲ့ညီအောင်မှကိုတွေ့တဲ့ဟာလေနော်အဲ့တော့စာတွေးနဲ့ခန္ဓာတွေးတွေတွဲဆပြီးတော့ခန္ဓာအကြောင်းဓာတ်အကြောင်းပရမတ်အကြောင်းเนาะအဲ့တော့ဒီလိုသိသိသိတိုက်တဲ့တရားတွေကိုဘာလို့ဒီလိုကျင့်ရမှာပါလားလို့ကိုယ်တိုင်ပို့ပြီးတော့သိသွားတယ်အဲ့ဒီကျတော့လမ်းနေလဲပို့ပွင့်လာအဲ့ဒါကိုဦးစင်ဒီရှိကျော်အပိဓမ္မာပိုင်းတွေကိုဦးစားပေးပြီးဟောပါမယ်လို့ပြလာတော့မှာလို့เนาะအဲ့တော့ဦးစင်ခုအနုရာရတုတ်တန်တလာယတနာဝကတန်ယုတ်ပါဠိတော်မှာလာတဲ့ဒါအနုရာရတုတ်တန်ဆိုတာအနုရာရမထေရကိုအကြောင်းပြုပြီးတော့ဟောကြားတဲ့တရားလေးပေါ့နော်ရသော်ဖေယားကဝေဇာလီပြီမဟာဝုံတော်မှာကုတာဂာရဆိုတာအထွတ်တွေနဲ့အထွတ်တွေတက်ပြီးတော့ရသော်ဖေယားကိုဆောက်လို့လူတန်းနဲ့ကြောက်အဲ့ဒီကုတာဂာရကြောက်ဆိုတာပြတ်တာဆောင်းနေနဲ့ဆောက်ထားတဲ့ခုဘုံခုနဲ့ဆင်းတို့ဘာတို့အဆောင်မျိုးနေမှာပေါ့အဲ့လိုဒီအဆောင်ပြတ်တဲ့တွေနဲ့နေတဲ့ကျောင်းတော်မှာမြတ်စွာဘုရားတရင်သုံးတဲ့အချိန်အဲ့ဒီရမလမကန်တောကြောင်လေးတနေရာမှာအရှင်နုရာရာဆိုတဲ့ယဟန်တော်တစ်ပါးကတရင်သုံးနေတယ်တနေ့ကျတော့ဒိဋ္ဌိတွေကသူ့တည်ရောက်သွားတယ်သူ့တည်ရောက်သွားတဲ့အခါကျတော့ဒိဋ္ဌိတွေကအဲ့ဒါနဲ့သူ့ကိုမေးတယ်ကိုယ်တော်တဲ့ကိုတော်တို့ရဲ့ဆရာသခင်ဖြစ်တဲ့တထာဂတကိုတော်တို့ရဲ့ဆရာသခင်ဖြစ်တော်မူတဲ့ရသော်ဖရာဟာနော်တတဝါတိတေတိနောက်၌ရှစ်တိဟုကျင့်ရသလောတဲ့နံပါတ်1မိကုံကတတဝါတွေဟာတေပြီးရင်ဖြစ်သလားတဲ့တတဝါသည်သေပြီးဖြစ်သလားနောက်နံပါတ်2မေကွန်းကတတဝါသည်သေပြီးမဖြစ်ဘူးလားသူကတတဝါတွေကသေပြီးတော့ဖြစ်သလားနံပါတ်1ကမဖြစ်ဘူးလားနံပါတ်3ကဖြစ်လဲဖြစ်မဖြစ်လဲမဖြစ်ဘူးလားတဲ့တတဝါတွေသေပြီးတဲ့အခါကျတော့ဖြစ်တာလည်းရှိတယ်မဖြစ်တာလည်းရှိတယ်အဲ့ဒီလိုများဟောသလားနောက်နံပါတ်4ကတတဝါဒီသေပြီးတဲ့အခါကျဖြစ်သည်လည်းမဟုတ်မဖြစ်သည်လည်းမဟုတ်လို့
ဟောသလားတဲ့အရှင်နုရာဂကိုတိဋ္ဌိတွေကမဲတာတိဋ္ဌိတွေကမဲတော့အရှင်နုတော့အရှင်နုရာဂကဘာပြန်ပြောလဲဆိုတော့သတ္တဝါသည်တေတိနောက်၌ဖြစ်၏ဟူ၍၎င်းမဖြစ်၏ဟူ၍၎င်းဖြစ်လဲဖြစ်မဖြစ်လဲမဖြစ်ဟူ၍၎င်းသတ္တဝါသည်တေတိနောက်၌ဖြစ်သည်လည်းမဟုတ်မဖြစ်သည်လည်းမဟုတ်အဲ့ဒီ၄ပါးကလွန်ပြီးပြည့်ညတ်ပြီးဟောပါတယ်လို့သူကအဲ့လိုပြန်ဖြေလိုက်တယ်အဲ့လိုပြန်ဖြေလိုက်တဲ့အခါကျတော့ဟိုကတိတ်တိတွေကပြောတယ်ဒီကိုယ်တော်ကအခုမှဝတ်လာတာထင်တယ်နော်ဒါမှမဟုတ်လို့ဝတ်တာကြာပြီဆိုလဲဒီကိုယ်တော်လူမိုက်ပဲသူတို့ကနော်ဒီကိုယ်တော်လူမိုက်ပဲတဲ့သူကောင်းကောင်းမသိတာပဲနဲ့သူရမ်းဖြေတာပေါ့နော်သူတို့ကဘာလို့လဲမြတ်စွာဘုရားဟာဒီသူတို့လေ့လာထားပြီးသားကိုဒါယုံကြည်ချက်လက်ခံနိုင်တဲ့ဟာမရှိလို့တော့အဲ့လိုနဲ့သူတို့ကပြောသွားတော့သူကလည်းတော်တော်စိတ်မကောင်းဖြစ်သွားတာငါတရင်ငယ်အတွေ့အကြုံမရှိဘူးလို့လည်းပြောခံရတယ်အတွေ့အကြုံရှိလို့အသက်ဟိုကြာကြာဝတ်ခဲ့တယ်ဆိုရင်လည်းငါလူမိုက်လို့ပြောခံရတယ်အဲဒီထက်မြန်ရှေ့ဆက်မေးရင်တော့ငါလည်းမဖြေတတ်တော့ဘူးအဲ့တော့မြတ်စွာဘုရားသွားပြီးတော့ငါမဟုတ်မဟုတ်ဒီဆွဆွဲရကြာလိမ့်မယ်အဲ့တော့ငါမြတ်စွာဘုရားထံကြွသွားပြီးတော့မဲအောင်မှာပဲဆိုပြီးတော့မြတ်စွာဘုရားကိုအဲ့စောစောအကြောင်းအရာတွေအကုန်ပြန်လျှောက်ပြအဲ့မှာလျှောက်ပြတဲ့အခါကျတော့မြတ်စွာဘုရားကချက်သားတဲ့ယုတ်တရားဟာမြဲသလားမမြဲဘူးလားအနတ္တလက္ခဏာတုံးမှာမဲတဲ့ပုံစံတိုင်းပဲယုတ်တရားဟာမမြဲပါဘူးဗျာအဲ့ဒီမမြဲတဲ့ယုတ်တရားဟာချမ်းသာလားဆင်းရဲလားဆင်းရဲပါတယ်ဗျာအဲ့ဒီမမြဲတဲ့ဆင်းရဲတဲ့ယုတ်တရားဟာကိုယ်ပိုင်ငါကိုယ်ငါဟာငါဥစ္စာငါရဲ့အတ္တဇီဝလို့သိမ့်ပိုင်လို့ယူလို့ရသလားမရပါဘူးဗျာအဲ့ဒီလိုနဲ့မြတ်စွာဘုရားဝေဒနာတခါပြန်မေးတယ်သိညာသင်္ခါရဝိညာဉ်ဒီခန္ဓာ၅ပါးရဲ့အပေါ်မှာအာလုံးကယုတ်တရားလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဝေဒနာတရားလည်းဖြစ်ပြက်သိညာလည်းဖြစ်ပြက်သင်္ခါရတရားလည်းဖြစ်ပြက်ဝိညာဉ်လည်းဖြစ်ပြက်ယုတ်ဝေဒနာသိညာသင်္ခါရဝိညာဉ်ဆိုတဲ့တရားတွေဟာခန္ဓာ၅ပါးဒီတရားတွေဟာဖြစ်ပြီးပြက်နေရတဲ့သဘောတွေဟာအဲ့ဒီဖြစ်ပြက်နေရလို့အဲ့ဒါသင်္ခါရဒုက္ခတဲ့အဲ့ဒီဖြစ်ပြက်သင်္ခါရဒုက္ခကြီးကငါလည်းမပိုင်ငါလည်းမဆိုင်ငါလည်းအစိုးမရလို့အနတ္တချက်သားတဲ့အဲ့ဒီခန္ဓာ၅ပါးရဲ့အပေါ်မှာမင်းကိုယ်တိုင်ရှာကြည့်တော့အနတ္တသဘောပေါက်သွားတဲ့အခါကျတော့အဲ့ဒီယုတ်တရားထဲမှာအတ္တဆိုတဲ့အကောင်တတ္တဝါဆိုတဲ့အကောင်ရှိသေးသလားဆက်စွာပြေဒီခန္ဓာ၅ပါးလုံးကိုအနိစ္စမမြဲတာတွေယူရတွေ့ရတယ်ဒုက္ခပဲတွေ့ရတယ်အတ္တဆိုတာမရှိအနတ္တသဘောသူ့သဘောသူဆောင်းနေတာတွေပဲခန္ဓာ၅ပါးတစ်လုံးကိုလိုက်ရှာကြည့်တော့အဲ့ထဲမှာရုပ်ထဲမှာလည်းအတ္တဆိုတာရှာလို့မရဝေဒနာထဲမှာလည်းရှာလို့မရသင်ညာထဲသင်္ခါရထဲဝိညာဉ်ထဲမှာဒီခန္ဓာ၅ပါးထဲမှာရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးထဲမှာတဲ့တတဝါဆိုတာရှိသလားတဲ့ရသော်ဖျားမေးလိုက်တာဟာနော်အဲ့တော့မင်းရှာလိုက်တဲ့အခါကျတော့အဲ့ဒီခန္ဓာ၅ပါးကလွဲပြီးတော့ခန္ဓာ၅ပါးကအလွန်ဖြစ်တဲ့အတ္တဆိုတာမင်းရှာလို့ရသလားအဲ့မှာတော့ရှာလို့မရပါဘူးဖျားအဲ့ဒီအတ္တရှာလို့မရရင်အဲ့ဒီတတဝါလို့ယူဆထားတဲ့အတ္တကောင်တတဝါကောင်တို့ကဘာလို့လဲဆိုတော့ဒါကဒီတတဝါဒီသေးပြီးနောက်၌ဘုဘဘဝကိုဖြစ်သလားဆိုတာဒါတတ္တဒိဋ္ဌိနဲ့ယူတာသူကသေးပြီးရင်ပေါ်လောက်လမ်းလေးတွေသွားတယ်လို့ဒီဘဝသေးရင်နောက်ဘဝကိုတူးသွားတယ်အဲ့တော့ခန္ဓာကိုယ်ကြီးရတာသေးသွားတယ်ဒီထဲမှာအတ္တဆိုတဲ့ဝိညာဉ်ကောင်အတ္တကောင်ရှိတယ်အဲ့ဒီအတ္တကောင်ဆိုတဲ့တတ္တဝါကသူကတဘွားပြီးတဘွားကူးတာလို့အဲ့ဒါကကဘာပေါင်း40လောက်ကိုပြန်ပြီးမြင်နိုင်တဲ့ယသိတွေတောင်မှသူကအဲ့လိုသွားဆွဲတာဘာလို့လဲဆိုတော့ဒီနန္တရားရဲ့ဖြစ်ပျက်ကိုသူကမမြင်နိုင်လို့အဲ့တော့ယသိတွေသူတော်စင်တွေတောင်မှအဲ့ဒီလိုမြင်နေတော့ကြံတဲ့ပုံပေါ်တွေကလည်းဒီပေါ်မှာဒါရှိတယ်အတ္တဆိုတာအကောင်လေးရှိတယ်
အဝိညာဉ်ကောင်းတဲ့ကြီးတယ်ကြောင့်မို့ဘုရားဘာသာတွေထဲမှာသိပြီးအောင်မှဝိညာဉ်ဖြစ်နေတာတို့ဥစ္စံတို့ဒီမှာဝိညာဉ်ဆိုတာအဲ့လိုမျိုးမရှိဘူးအတ္တညာသဘုံမှာယုတ်ကြီးပဲတသက်တည်တာရှိတယ်နာမ်ကြီးပဲတသက်တည်တာရှိတယ်အဲ့ဒီကလွဲရင်ကြံတဲ့တတ္တဝါတွေအပယ်လေးဘုံကလည်းယုတ်နဲ့နာလူဘုံကလည်းယုတ်နဲ့နာနတ်ဘုံကလည်းယုတ်နဲ့နာဒါပေမဲ့အဲ့ဒီသေတဲ့အခါရောက်တော့မြန်လွန်အာကြီးလို့ဒီကနေသေတဲ့ပုဂ္ဂိုလ်ကဟောမဟာဝီသီငရဲအဝေးကြီးမဟာဝီသီငရဲမှာသွားရောက်တော့လေဖြတ်ဆိုတခါတည်းပဲရောက်သွားတာသူကစိတ်ရဲ့သဘောကမြမပြီးသွားတဲ့ပုဂ္ဂိုလ်ကလည်းဒီတိုင်းပဲဘလောက်ဝဲဝဲအခုကိုဒီကနေပြီးတော့အမေရိကနေပြီးမြန်မာပြည်အောင်လေးလှညွတ်ကြောချက်ချင်းတိုင်းလိုရောက်သွားတာပဲစိတ်ရဲ့စမ်းကြံမှုသဘောကအဲ့ဒါမျိုးအဲ့တော့အတ္တကောင်ဝိညာဉ်ကောင်လိပ်ပြာကောင်တွေကိုကူကိုကူသွားတယ်လို့ယူဆရင်တတ္တတာဒိဋ္ဌိအာဘာမသေးပြီဟိုဘက်ဘာမရှိဘူးအလကပြာပဲရှိတာပဲဆိုပြီးယူလိုက်တယ်ဆိုရင်အုတ်စေတာဒိဋ္ဌိနော်အဲ့လိုတတ္တတာဒိဋ္ဌိအုတ်စေတာဒိဋ္ဌိဆိုတော့ဒီဒိဋ္ဌိတွေနဲ့ပြန်ပြီးတော့ညိနေတာတဲ့အဲ့ဒါကြောင့်မို့မြတ်စွာဘုရားကချက်သားတဲ့မင်းစင်နာကြီးတဲ့ခန္ဓာ၅ပါးပဲရှိတဲ့ခရီးယုံနံပေါ်မှာမင်းအဲ့ဒီအတ္တကောင်ဝိညာဉ်ကောင်လိပ်ပြာကောင်ဆိုတဲ့တတ္တဝါကောင်မင်းရှာလို့ရသလားရှိသလားမရှိဘူးဗျမရှိရင်တတ္တဝါတည်ပြီးဖြစ်သလားဆိုတဲ့မေကွန်ဖြည့်စရာလိုသေးလားမလိုဘူးလေဘာလို့လဲတတ္တဝါလို့ယူဆမထားလို့ဗုဒ္ဓရဲ့အယူဆနော်ဗုဒ္ဓရဲ့အယူဆတည်ပြီးတဲ့အခါကျတော့တတ္တဝါရှိတယ်အတ္တကောင်ရှိတယ်ဝိညာဉ်ကောင်ရှိတယ်လို့ယူဆမထားသည့်အတွက်မြတ်စွာဘုရားဒီမေကုန်းကိုဖြေလဲမဖြေလောကဥပမာအားဖြင့်ပြောရင်ဥစဉ်တော့ခုပြောသလိုယုံယုံကဂျိုးမရှိဘူးအဲ့ဒီဂျိုးမရှိတဲ့ယုံကိုယုံကြဟာတစွာရှိတဲ့တရောင်ရှိတယ်ဘလို့လို့ပြောပါလေကောင်းငင်ကြီးဟာဘလို့မှပန်းနေပွင့်လို့မရအောင်ဟာကောင်းငင်မှာပွင့်တဲ့ပန်းကအဖြူလားအနီလားလို့မေးဘလို့ဖြစ်မှာလဲတဲ့ကောင်းငင်မှာပန်းမှာမပွင့်တာအဲ့ဒီတိုင်းမဲ့အခုကအတ္တကောင်ဝိညာဉ်ကောင်လိပ်ပြာကောင်ဆိုတာမရှိဘူးသိပြီးတဲ့ပုဂ္ဂိုလ်ဟာအခုမျက်တိနဲ့မမြင်ရတော့ဝိညာဉ်လို့ပြောအဲ့ဒါမဟုတ်ဘူးဒီနားမှာအနီနားနေတာအဲ့ဒါပိတ်တာလေနော်ပိတ်တာကအိနီနာ6ချက်တွေမှာနေတဲ့အဲပိတ်တာတွေရှိတယ်ဟိုမြစ်တွေ6နေတောကြီးတွေတောင်ကြီးတွေထဲမှာအတူတကယ်ဆိုတာတခါခန္ဓာကိုယ်ကြီးကအကြီးကြီးဗဇက်ကအပေါက်လောက်လေးရေတောက်ခြင်းလို့လည်းရေတောက်လို့မရစားခြင်းလို့လည်းစားလို့မရစာလုံးလို့ပြေလွှာပြီးနေရတဲ့အတူတကယ်ကြီးတွေရှိတယ်ဆိုလိုတာကလူတွေရဲ့ပကတိမျက်စိနဲ့မမြင်နိုင်တာ။နော်မမြင်နိုင်တာ။ဒါပေမဲ့အဲ့ဓာတွေကသူ့ရဲ့ယုံနဲ့နာနဲ့ကြည့်တယ်။နတ်တွေကလည်းနတ်တွေပဲအဆင့်တွေပဲ။အဲမြမာတွေလည်းဒီတိုင်းမောမဟာမြမာကြီးလာတယ်။အောက်ကမြမာငယ်လေးတွေမတွေ့ရဘူး။အဲ့ဒါနော်အဲ့မြမာကြီးလာပြီဆိုလို့ရှိရင်အရင်ဆုံးအလင်းရောင်ပဲစတွေ့တယ်။ဩအလင်းနဲ့တွေ့ပြီ။ဟာတို့မြမာကြီးလာတော့မယ်ထင်တယ်ဆိုရင်တို့ရောအဲ့လိုပဲသိရတယ်။အောင်နတ်တွေအရဲအထက်နတ်တွေအထက်နတ်တွေမှာတို့အထက်နတ်တွေဂျမားတွေကိုမြင်နိုင်စွမ်းတချို့တည်းမရှိကြပါဘူးတဲ့နော်အင်မတန်တကောကြီးတဲ့နတ်တွေပဲရှိကြအကြောင်းမို့ကိုယ့်ရဲ့မျက်စိနဲ့မမြင်တာနဲ့အဲ့ဒီအတ္တကောဝိညာဉ်ကောင်းလို့သွားယူတာတကယ်တမ်းကတော့မဟုတ်ဘူးသူ့ရဲ့ဘုံဌာနဥစဉ်တော့ဟာအဝိဇ္ဇာတဏှာဥပါဒံကံဆိုတဲ့အကြောင်းတရားတွေနော်အတိတ်အကြောင်းတရားတွေရှိနေရင်လက်ရှိပစ္စုပန်အကျိုးတရားကြီးရတယ်ဒီလက်ရှိပစ္စုပန်မှာအဝိဒါတနာဥပါဒံကံတွေကိုထပ်ပြီးတော့ပြန်ပြီးတော့လုတ်ခိုင်းရင်နောက်အနာကအကျိုးတရားပြန်ရမှာနော်အဲ့ဒါကြောင့်မြတ်စွာဘုရားအကြောင်းအကျိုးဆက်ကိုပဲခေါ်တယ်အဲ့တော့လူဘဝမှာအာသေသွားတဲ့ပုဂ္ဂိုလ်တယောက်ကပြညတ်ပရမတ်နှမျိုးရှိနော်ပရမတ်ထသဘာဝသဘောတရားအနေနဲ့ပြောမယ်ဆိုလို့ရှိရင်လူလည်းမရှိဘူးနတ်လည်းမရှိဘူးမြမာလည်းမရှိဘူးလူတို့နတ်တို့မြမာတို့ပြောနေအဲ့ဒါပြညတ်နေရနေမှာသမှုတိနေရပြောတယ်သမုတ်ပြီးပြောတာနော်သမုတ်ပြီးပြောတာအဲ့ဒါကတကယ်အရှိတရားမဟုတ်အဲ့ဒီတကယ်အရှိတရားကပရမတ္ထတရားဆိုတဲ့ယုတ်တရားနဲ့နံတရားကအရှိတရား
အဲ့ဒီအရှိတရားဖြစ်တဲ့ယုတ်တရားတဲ့ဦးဇင်းတို့ဒကာတော်မတွေလေးလေးနက်နက်လေးအဲ့ဒါတတိထားပြီးနားထောင်ပြီနော်ဦးဇင်းတို့အခုဘုဒ္ဓထိုင်နေတဲ့ခန္ဓာကိုယ်ကြီးကယုတ်လားနံယုတ်တရားကြီးနော်ဟဲ့မဖေအဲယုတ်တရားကြီးကအခုဘုဒ္ဓထိုင်နေတဲ့ဒါကမဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားကြီးမဟာဗုဒ္ဓယုတ်ဥပါဒယုတ်ဆိုတဲ့ယုတ်28ပါးနဲ့ဖွဲ့စည်းထားတဲ့ဟောဒီဘုဒ္ဓထိုင်နေတဲ့ယုတ်ကြီးကိုအခုအမျိုးသားလို့အမျိုးသမီးလို့အခုဘုန်းကြီးလို့ဟောနတ်လို့လူလို့ဟောနတ်တွေကလည်းခန္ဓာရှိတယ်နော်ပိတ်တာလို့တရေလို့ဆိုပြီးတော့ဒီခန္ဓာကိုယ်ကိုမှသူကပြောကြကိုယ်ဘက်ကသိတတ်တဲ့နံခံစားတတ်တဲ့ဝေဒနာမှတ်သားတတ်တဲ့ပညာစေ့ဆော်တတ်တဲ့စေရနာသင်္ခါရဆိုတဲ့ဝေဒနာပညာသင်္ခါရဝိညာဉ်ဆိုတဲ့နံခန္ဓာကဘယ်နှပါးလဲ၄ပါးယုတ်ခန္ဓာကတပါးနော်အဲ့တော့ယုတ်ခန္ဓာကတပါးနံခန္ဓာက၄ပါးကိုနံခန္ဓာ၄ပါးကိုတပေါင်းနဲ့ပေါင်းပြီးတော့အဲ့ဒါကိုနံလို့ပြောလိုက်အဲ့ဒါကိုနံတရားဟောဖောက်ပြန်ပြောင်းလဲဓာတ်တဲ့သဘောတရားတွေမှန်သမျှအစုအဝေးကြီးကိုယုတ်တရားလို့မြတ်စွာဘုရားကအဲ့ဒီလို့ပြောလိုက်တာဒါမြင်နေရတဲ့ယုတ်တရားကြီးဟာဟုတ်ပြီပြညာလာပရမလာဥဒ္ဓေလို့ပြန်ခွဲပြအခုထိုင်နေတဲ့ဒီခန္ဓာကိုယ်ကြီးမှာကုဋ္ဌာသာပေါ့ဘယ်နဲ့ကုဋ္ဌာသာရှိ30နဲ့နှစ်ကုဋ္ဌာသာကဲ30နဲ့နှစ်ကုဋ္ဌာသာစုဝေးထားတဲ့အစုဝေးကြီးကိုအခုမောင်ဖြူလို့မောင်နီလို့ဒေါ်ဝါလို့ဒေါ်ဖြူလို့နာမည်တွေတက်ခေါ်နေတာမို့လားသမင်းကိုခေါ်တာလားမောင်ဖြူဆိုတာကမဟုတ်ဘူးဒါဆိုရင်အရေးကိုခေါ်တာလားဆိုမဟုတ်ဘူးဒါဆိုသွားတွေကိုမောင်ဖြူလို့ခေါ်တာလားမဟုတ်ဘူးအဲ့ဒီလို30နဲ့2မျိုးလုံးမေးလိုက်တော့မောင်ဖြူဆိုတာရှာလို့ရတယ်ဘာလို့ထားပြင်းညက်တက်ပေးထားမို့လားမဒီအဝေးကြီးကိုပဲနော်မှတ်သားလို့ရအောင်လို့မှတ်သားလို့ရအောင်လို့အော်သူကတော့ဒေါက်တာမင်းမင်းနိုင်အာသူကတော့မောင်ဖြူသူကတော့မောင်နီသူကတော့ဘယ်သူဆိုပြီးတော့ဒါကတင်ညာတွေနဲ့အကုန်လုံးလောကကြီးမှာသတ်မှတ်ပြီးတော့ပေးထားတာသမုဒ္ဓိနဲ့သမုဒ္ဓိနဲ့မှာလူရှိတယ်နတ်ရှိတယ်တရားရှိတယ်ဗြဟ္မာကြီးအဲ့သမုဒ္ဓိနဲ့လူနတ်တရားဗြဟ္မာအဲ့ဒါလည်းပယ်လို့မရဘူးအဲ့ဒါပညာတရားတွေသမုဒ္ဓိနဲ့မှာသုံးတာအဲ့ဒီသမုဒ္ဓိနဲ့မှာသုံးတဲ့အဲ့ဒီပညာတရားတွေကိုလည်းပယ်လို့မရဘူးအဲ့တော့အဲ့ဒီပညာထဲကနေမှာသိရမှာဟုတ်ပြီအဲ့ဒီအခု30နဲ့နှစ်ကုဋ္ဌာသဆိုတဲ့အစုအဝေးဖြစ်တဲ့ဒီခန္ဓာကိုယ်ဟာအဲ့စုဝေးထားတာကြီးကိုပဲအဲ့ဒါအခုမောင်ဖြူလို့မောင်နီလို့ခေါ်တာပညာလို့ဒါတက်ပြီးတော့ခေါ်ထားတာအဲ့တော့ယထာလို့ပြောမှာဘိနေပါရိညာတွေအကုန်လုံးကိုစုပေါင်းပြီးမှယထာကာကာဆိုရင်လည်းပဲဘိနေမှသူ့ဟာသူအကုန်လုံးဆက်နေရှင်းသမျှအကုန်လုံးကိုစုပြီးတော့ကားလို့ခေါ်တာတခုချင်းဖြုတ်ခြင်းပဲဟာကားလဲရှာလို့မရဘူးတဲ့အဲ့တော့ဒါကဦးဇင်းတို့ပညာတရားတွေရဲ့အစုအဝေးတွေနော်အဲ့ဒီပညာလို့ခေါ်တဲ့သမုဒ္ဓိနယ်မှာခေါ်တဲ့အဲ့ဒီပညာတရားတွေကိုဟုတ်ပြီတဲ့မြတ်စွာဘုရားကတရားရှုတဲ့အခါကျတော့ချက်သားတို့တဲ့မင်းတို့ဟောဒီခန္ဓာကိုယ်32ကုဋ္ဌာသကိုမင်းတို့သေချာရှုကြနော်အဲ့တော့ဦးဇင်းတို့ဓကမထမ်းမှာဆိုရင်လည်းပဲအကျဉ်းနီးနဲ့ဉာဏ်ထက်တဲ့ပုဂ္ဂိုလ်များဆိုရင်လည်းအကျဉ်းနီးနဲ့ပထဝီဒေသောအာဘောဝါရောကိုရှုဖို့အဲ့တော့အကြွေညံမထက်ဖို့ဆိုလို့ရှိရင်တော့အဲ့မှာအခုဦးဇင်းတို့ဟောပထဝီဓာတ်20တေဇောဓာတ်အာဘောဓာတ်ဝါယောဓာတ်ဆိုပြီးမြတ်စွာဘုရားအခုခွဲဟောထားတယ်အဲ့ဒါတွေကိုတစ်ခုချင်းကိုလိုက်ပြီးတော့ရှုရမယ်တဲ့ရှုတဲ့အခါကျတော့ညံအမြင်စင်ကြအောင်လုပ်ရအဲ့တော့ဦးဇင်းတို့ဒကာဒကာမတွေအခုခေါင်းပေါ်မှာအခု
တင်ထားတဲ့ကိုယ့်ရဲ့ခေါင်းပေါ်မှာဆပင်ရှိတယ်အဲ့ဒီဆပင်ဟာယုတ်တရားလားနံတရားလားဘာလို့ပြောယုတ်ယုတတ်တရရားဟုတ်ပြီဆပင်ကယုတ်တရားအဲ့ဒီယုတ်တရားဖြစ်တဲ့ဆပင်ဟာသူငါကလူတွေရဲ့ခေါင်းပေါ်မှာငါပုတ်နေရတယ်လို့ तू သိသလားမသိပါဘူးခင်ဗျာအဲမသိဘူးယုတ်တရားဆိုတာ तू ကယုတ်မှန်သမျှမသိကြသိကြနန်းခေါ်သည်တဲ့ယုတ်တရားမှန်သမျှမသိဘူးเนาะတောင်ပေါ်ကြီးပေါ်မှာပောက်နေတဲ့မြက်ကလည်းငါကတောင်ပေါ်ကြီးပေါ်မှာတက်ပြီးငါပောက်နေရတာဆိုပြီးတော့မြက်ကလည်းဘဝင်မြင့်နေရတာလည်းမသိလည်းမသိဘူးအခုခေါင်းကဆံပြားလည်းထီတိုင်းမိမိရဲ့ခေါင်းရဲ့အထက်မှာတက်ပြီးဆံပြားပေါက်နေဆံပြားငါတော့ထိတ်ဆုံးကနေရတယ်ငါတော့ဒီပေါ်မှာဆိုသူသိလည်းမသိဘူးတဲ့ဘာကြောင့်လဲဆိုရုပ်တရားမှန်သမျှသည်မသိတတ်တဲ့သဘောရှိပါတယ်တဲ့ကဲဟုတ်ပြီအဲ့မသိတတ်တဲ့ရုပ်ကဆံမင်းခြေသက်လက်သက်သွားအယိုးအကုန်လုံးအဲ့ပထဝီဓာတ်တွေထုတ်ကြည့်လိုက်အဲ့ဒီပထဝီဓာတ်ဆိုတာမာသဘောပျော့သဘောခန္ဓာကိုယ်ကြီးထဲမှာအဲ့ဒီမာသဘောပျော့သဘောဆိုတဲ့အဲ့ဒီပထဝီထဲမှာကဲဆဗင်တစ်ခုကိုအရင်ဆုံးစစ်ကြည့်အဲ့ဒီဆဗင်ဟာတဲ့ဦးဇင်းတို့ဒကာဒကမတွေဒီဆဗင်ကိုသူ့ရဲ့သဘောတရားကိုကြည့်လိုက်တဲ့အခါကျဆဗင်တွေကနုတဲ့သဘောတွေကျမ်းတဲ့သဘောတွေမတွေ့ရဘူးလားတွေ့ရပါတယ်ခင်ဗျာအဲ့ဒါကိုပထဝီလို့ပြောတာမာသဘောပျော့သဘောမာမှုပျော့မှုနော်အကုန်လုံးကဒါပထဝီဓာတ်တွေကြီးပဲရသော်ဗျာတချို့နေရာမှာမာသဘောပျော့သဘောဟောတယ်တချို့နေရာမှာမာတယ်ပျော့တယ်ကျမ်းတယ်ချောတယ်လေးတယ်ပေါ့တယ်အကုန်ဟောတယ်နော်6မျိုးလဲဟောတယ်2မျိုးလဲဟောတယ်အဲ့တော့အဓိကသိရမှာကမာသဘောပျော့သဘောအဲ့ဆဗင်ရဲ့သဘောကိုကြည့်လိုက်တဲ့အခါကျော့မာတဲ့သဘောပျော့တဲ့သဘောဆိုတာကအဲ့ဒီသဘောလေးကဉာဏ်လေးနဲ့သိရတယ်။ gain ကြည့်လိုက်တဲ့အခါကျော့အကျဉ်းကြီးလို့တိုက်ရိုက်ပြောမယ်ဆိုရင်အဲ့ဒါပြဉ္ညာ။နော် gain ကြည့်လိုက်တယ်မာတယ်။မာတဲ့သဘောကြီးပျော့တဲ့သဘောကြီးလက်နဲ့ဂိုင်လို့ထိလို့ရရင်ဒါပြဉ္ညာပဲရှိသေးတယ်။ပရမတ်တရားကျတော့သဘာဝတရားလေးမာတယ်ဆိုတဲ့သဘောလေးပျော့တယ်ဆိုတဲ့သဘောတက်တက်လေးသူညာနဲ့သိရပရမတ်တရားကအဲ့ဒီပထဝီဆိုတဲ့အမာခံရှိလို့တည်သောအာဘောဝါရောဆိုကျန်တဲ့၃ခုကသူ့ပေါ်မိရတယ်။ဒါကြောင့်မို့ဓာတ်ကြီး၄ပါးမှာပထဝီသည်အဓိကအရေးကြီးဆုံးပဲ။နံခန္ဓာ၄ပါးမှာဝိညာဉ်နဲ့ခန္ဓာသည်အရေးကြီးဆုံးလို့လယ်ဒီဆရာတော်ဖျားကြီးကအဲ့လိုပြန်ဖွင့်ပြနော်ဓာတ်ကြီး၄ပါးထဲမှာဆိုပထဝီဓာတ်ဟာအရေးကြီးဆုံးပဲပထဝီဓာတ်ဟာနော်အဲ့တော့ဆပင်မှာကြည့်လိုက်ရင်မာသဘောပျော့သဘောဆိုတဲ့အဲ့ဒီပထဝီဓာတ်အမုံပေါင်းများစွာစုဝေးထားတဲ့အစုအဝေးအဲ့ဒီလိုပဲဆပင်လိုပဲခန္ဓာကိုယ်ကြီးတစ်ခုလုံးမှာကလပ်ပေါင်းအဲ့ဒီပထဝီကလတ်မှုံပေါင်းနော်ပရမာဏုမျိုးလောက်အစသည့်အင်မတန်မှသိငယ်တဲ့အမှုံပေါင်းမြောင်များစွာအဲ့ဒါဘီလီယံပေါင်းမီလီယံပေါင်းတန်ပေါင်းများစွာစုဝေးထားလို့အခုဒီလူခန္ဓာကိုယ်ဖြစ်တာအခုဆပင်ဆိုတာလဲအဲ့ဒီပထဝီဓာတ်လို့များစွာခင်ဗျာပထဝီဓာတ်20ထုတ်ပြတဲ့ကကြောဆပင်တို့ခြေသက်တို့လက်သက်တို့သွားတို့ဆိုထုတ်ပြလိုက်မာတဲ့သဘောတွေပျော့တဲ့သဘောတွေနော်အဲ့တော့ထုတ်ပြလိုက်တော့အဲ့ဒီ between ဆိုတာကအဲ့ဒီအမတမသိငယ်တဲ့ပရမာဏုမြူများရှိတဲ့အမုံမင်းစီမြောင်များစွာရဲ့စုဝဲထားတဲ့အစုအဝေးအဲ့ဒီအမုံတွေကိုဘသူကစုဝဲပေးတာလဲဆိုတော့ဦးဇင်းတို့ဟိုမုံလုပ်တဲ့အခါကျတော့ဆံမုံတွေဆံမုံတွေကိုရေနဲ့ရောလိုက်တဲ့အခါကျတော့ဖွဲ့စည်းမသွားဘူးလားဖွဲ့စည်းသွားဖွဲ့စည်းတွေလုပ်တယ်ဖွဲ့စည်းသွားတယ်အဲ့တော့အမုံကျဲနေတဲ့အမုံလေးတွေအားလုံးကိုအာဘောဆိုတဲ့ရေဓာတ်ကနေမှဖွဲ့စည်းပေးတယ်အဲ့တော့ပထဝီကိုအာဘောဆိုတဲ့အမုံကနေမှဖွဲ့စည်းပေးတယ်အဲ့ဒီအာဘောဓာတ်ရဲ့သဘောကဖွဲ့စည်းဓာတ်တဲ့သဘောတဲ့အာဘောဓာတ်ရဲ့သဘောကနော်အဲ့ဒီဖွဲ့စည်းဓာတ်တဲ့အာဘောဓာတ်ရဲ့သဘောကိုတခါတဲ့
ပူနွေးပြီးရင့်ကျက်စေအောင်လုပ်ပေးတာကတေဇောတေဇောဓာတ်ကနေမှရင့်ကျက်စေအောင်လုပ်ပေးတယ်လူတွေရဲ့ခန္ဓာကိုယ်မှာဆိုတဖြည်းဖြည်းဇိတနာတေဇောဆိုအိုအောင်မင်းအောင်နေလုပ်ပေးတယ်နော်အဲ့ဒီလိုသွားရင့်ကျက်စေတတ်တဲ့ပူမှုအေးမှုတေဇောဆိုတဲ့ဟာကတခါပြန်ပြီးတော့နောက်ထပ်ထပ်ပြီးတော့အဲ့ဒီရုပ်တရားကစပော့လုပ်လိုက်တယ်အဲ့ဒီသုံးခုကိုတခါပျို꿰မသွားအောင်ကတွန်းကန်ထောက်ခံပေးတာကဘာလဲဆိုတော့ဝါယောဆိုတဲ့လေဓာတ်ကတွန်းကန်ပေးလိုက်တယ်တဲ့နော်အဲ့တော့ဆပင်းလို့တစ်ခုဖြစ်ဖို့ရာအတွက်အဲ့ဒီထဲမှာဓာတ်ဗဏ္ဍမျိုးပါသွားပြီလေပထဝီဓာတ်ပါတယ်တေဇောဓာတ်ပါတယ်အာဘောဓာတ်ပါတယ်ဝါယောဓာတ်ပါနော်အဲ့ဒါလေးပါတခါအာကာသဓာတ်ဆိုပြီးမြတ်စွာဘုရားကသားတော်ရာဟုလာဟုဟောတဲ့အခါကျတော့ယုတ်ဓာတ်၅ပါးရှိတယ်ဒီအာကာသဓာတ်ကျတော့သူ့အနိစ္စဒုက္ခသူ့တင်ဖို့ရမရဘူးတဲ့သူကကျတော့ဘာလဲဆိုတော့အဲ့ဒီပထဝီဆိုတဲ့အမုံလေးတွေအဲ့ဒီအမုံလေးတွေတစ်ခုချင်းတစ်ခုချင်းရဲ့ဂျားထဲမှာအာကာသခြားနေတယ်နော်ရေပြင်းမှာဆိုရင်လည်းအာဘောရေဆိုလို့ရှိရင်လည်းအပြင်ဘက်ကပင်လယ်ထဲမှာသပုတ်တာထဲမှာမြစ်တွေချောင်းနေထဲမှာစီးနေတဲ့ရေတွေအဲစီးနေတဲ့ရေတွေကြည့်လိုက်အော်ဒီရေပဲလို့ထင်တာမဟုတ်ဘူးအဲ့ဒီရေအမုံလေးတွေမြောင်များစွာအဲ့ဒီထဲမှာအကုန်လုံးသူကကလတ်ချပြီးတော့အာကာသချပြီးရှိနေအဲ့ဒီထဲမှာလေနော်အာဘောဓာတ်ထဲမှာလည်းအာကာသတွေချပြီးနေတယ်ပထဝီဓာတ်ထဲမှာလည်းအာကာသတွေချပြီးတော့နေတယ်တေဇောဆိုတဲ့မိဒတ်ပါလေအာကာသချနေတယ်ဝါယောဆိုတဲ့လေဓာတ်တွေပါလေသူ့အတူအာကာသတွေကအကုန်လုံးချပြီးနေတယ်တဲ့ဓာတ်ကြီး၄ပါးရဲ့အတွင်းထဲမှာเนาะအာကာသဓာတ်တွေကအကုန်လုံးချပြီးတော့သူ့အတူရှိနေတာအဲ့ဒါကြောင့်မို့အာကာသဆိုပြီးတော့မြတ်စွာဘုရားသာတော်ရာဟုလာကိုအဲ့ဒီဓာတ်တစ်မျိုးထပ်ပြန်ဟောတာရုပ်ဓာတ်ကို၄ပါးအနေနဲ့၅ပါးပြန်ဟောတာเนาะအဲ့တော့ဒီနေရာမှာတော့ဦးဇင်းက၄ပါးပဲယူမယ်ဒါလူခန္ဓာကိုယ်ကြီးတစ်ခုတည်းမှာအဲဦးဇင်းတို့အခုကြည့်လိုက်တယ်အာခန္ဓာကိုယ်ကြီးဒီတိုင်းမဲ့လို့ပြင်းနေတာမဟုတ်ဘူးဒီဟာထဲမှာအကသတွေအကုန်ချားနေတယ်ဆိုတာရှိတယ်ဆိုတာသဘောပေါက်အောင်လို့ဦးဇင်းကနော်တရားအထုတ်တဲ့အခါကျတော့အကသတက်ကိုမိမိခန္ဓာကိုယ်ကြီးအခုယောဂီတွေပထဝီတေသောအာဘောဝါယောဆိုပြီးငယ်သိက္ခာနေခြေပြအပြင်းပြင်းအလန့်လန့်ဓာတ်လေးပါးကိုဆင်ញင်တဲ့သုံးတက်တဲ့အခါကျတော့ဆင်ញင်သုံးတက်တော့ဒီမှာကောင်းကြီးပြောက်တယ်ကိုကြီးပြောက်တယ်ခြေပြောက်တယ်လက်ပြောက်တယ်အဲ့ဒီကြောင့်ဘာဖြစ်လဲခန္ဓာကိုယ်ကြီးကရေခဲတုံးကြီးလို့ကြီးတောက်ပြီးတော့သူကဖြစ်လာအဲ့ဖြစ်လာတဲ့အခါကျတော့သူ့ကိုဓာတ်ကြီးလေးပါနဲ့ရှုလို့မပြိုကွဲဘူးဆိုရင်အဲ့မှာအာကာသတက်နဲ့ရှုချလိုက်တာတော့ဟွာဆိုအကုန်ပြိုကွဲကြကလတ်မုံနေဓာတ်မုံနေဖြစ်သွားအဲ့ဒီခန္ဓာကိုယ်ကြီးတစ်ခုလုံးမှာဓာတ်ကြီးလေးပါတွေသုံးတက်ရကနေမှာကလတ်မုံနေဓာတ်မုံနေဖြစ်သွားတော့အဲ့တော့ခန္ဓာကိုယ်မှာတရားချနေတဲ့ပုံကိုယ်တွေကအာငါခန္ဓာကိုယ်ကြီးကရွာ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 နဲ့တွေ့တယ်ကွာဘွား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 နဲ့တွေ့တယ်ကွာရှိတ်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 တွေ့တယ်ကွာတက္ကမကြီးပြိုကျသလိုတွေ့တယ်ကွာနော်မြေအိုကေပူထဲမှာနှမ်းနေပြစ်ထက်သလိုဖြစ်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 မြည်နေတာတွေ့တယ်ကွာဆိုတော့အဲ့ဒီတက္ကမပြိုသလိုဖွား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 မြည်နေသလိုအဲ့ဒါမြင်တော့တချို့တလေအဲ့ဒါကိုငါပရမတ်ဆိုင်ပြီယူကြမြန်ရောအရာပရမတ်မဆိုင်သေးဘူးတဲ့နော်ပရမတ်ဆိုတာဘာလဲဆိုတော့အလုံးအခဲတန်တန်ဘာတစ်ခုမှမရှိဘူးပရမတ်တရားဆိုတာကအလုံးခဲတန်တန်ဘာတစ်ခုမှမရှိဘူးဖွာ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 နဲ့ဥဒေလတာခဏခဏပြောတာလေယုတ်တရားတွေဟာတခါတက္ကမများပြောကြဖွာဖွာဖွာအဲ့ဒါကဒီခန္ဓာကိုယ်ကြီးရဲ့ပထဝီတေသောအာဘောဝါယောဆိုဓာတ်ကြီးလေးပါးရဲ့အမုံနေအမွှားတွေဖြစ်နေတာကိုတမာတိရှိလို့သွားပြီးမြင်လာဒါပေမဲ့အဲ့ဒီမြင်နေတာဒီအဲ့ဒါပြည့်ညပဲရှိသေးတယ်။အဲ့တော့အရင်ဆုံး7မှာဦးဇင်းတို့အခု6မျိုးနဲ့အရင်ခွဲလိုက်တာ7ထဲမှာမာမှုပြော့မှုဆိုတဲ့ပထဝီရှိတယ်။ပုံမှုအဲမှုဆိုတဲ့တေတော်ရှိတယ်။နော်ခွဲစည်းပေးတဲ့အာဘောရှိဒီ7နဲ့ပျော့ကွဲမသွားနော်ပထဝီရဲ့အာဘောကခွဲစည်းပေးတယ်တေဇောကပုံမှုအဲမှုသူရင်းချက်စေတတ်တယ်အာဝါယောဆိုတာကထောက်ခံပေးတယ်အဲ့ဒါတွေပျို꿰မတော့အဲ့တော့အဲ့ဒီ၄မျိုးပြင်နောက်ထပ်ဘာရှိသေးလဲဆိုတော့ဝဏ္ဏဂန္ဓာရတ္တဩဇာနောက်ထပ်၄မျိုးရှိသေးတယ်ဝဏ္ဏဆိုတာအစင်းတချို့ဆပင်တွေကအဖြူရောင်ကြီးတယ်တချို့ကအမဲရောင်ရှိတယ်
နော်အဲ့ဒီအဖြူရောင်ရှိတယ်အမဲရောင်ရှိတယ်အဲ့ဒါအဆင်းဒီဓာတ်ကြီးလေးပါးမှာအဆူဝေးတစ်ခုဖြစ်ပြီဆိုတာနဲ့ဝဏဆိုတဲ့အဆင်းကပါလာနောက်ပြီးတော့အဲ့ဒီမှာအနံ့အရာသာရှိတယ်ဂန္ဓာအနံ့ပြီးရင်ရတ္တာဆိုတာအရာသာအဲ့ဒီသဘင်တစ်ခုမှာလည်းအဆင်းရှိတယ်အနံ့ရှိတယ်အရာသာရှိတယ်နောက်ပြီးတော့ဩဇာဩဇာဆိုတာဥစဉ်တော့အာဟာရဓာတ်ဖြစ်သွားတယ်သူကဩဇာဆိုတာဥမာဒီသဘင်မှာစားနေတဲ့ပိုးကောင်လေးတွေကဒီသဘင်စားပြီးသူတို့မှာခန္ဓာကိုယ်ဩဇာအာဟာရဖြစ်နော်အဲ့ဒါကြောင့်မို့အဲ့ဒီ၄မျိုးနဲ့ဆိုရှင်မျိုးအဲ့တော့သဘင်တစ်ခုကိုခွဲလိုက်တဲ့အခါရောက်တော့အဲ့ဒီမှာဩဒီသဘင်ထဲမှာပထဝီတေဇောအာဘောဝါယောဝေါဏကာဏရတ္တဩဇာဆိုတဲ့အထကလယုတ်၈ပါးတို့ရဲ့ရှိနေတဲ့အရာကြီးပဲအဲ့ဒီထဲမှာတကယ်တမ်းရှာကြည့်လိုက်တော့သဘင်ဆိုတာဘယ်မှာလဲပြည့်ညတ်လို့ပြောတာအဲ့ဒီထဲမှာရှာကြည့်လိုက်တဲ့အခါကျတော့ပထဝီဓာတ်ကိုပဲသွားတွေ့ဒါဉာဏ်နဲ့တွေ့ရမယ့်အရာတွေနော်တေဇောဓာတ်ကိုပဲသွားတွေ့တယ်အာဘောဓာတ်ကိုပဲသွားတွေ့တယ်ဝါယောဓာတ်ကိုသွားတွေ့တယ်ဒါကပရမတ်ဆိုင်အောင်ရှုရင်အဲ့ဒီသဘင်တစ်ခုမှာမိမိရဲ့လက်နဲ့ကင်လို့မျက်စိနဲ့မြင်လို့အဲ့ဒီဟာဆိုရင်ပြည့်ညက်ကြီးပဲအကုန်ဖြစ်နေတယ်ပရမတ်သဘောကြတော့မိမိရဲ့ညာလေးနဲ့ပဲသိလို့ရတယ်တဲ့မိမိရဲ့ညာလေးနဲ့ကြည့်လိုက်တဲ့အခါကျတော့အော်ဒီပထဝီတေသောအာဝဝါယောဆိုတဲ့ဓာတ်ကြီးလေးပါအဆူဝေးပဲရှိပါလားလို့နော်အဲ့ဒီကနေမှအဓိကကတော့ဒါအခုကတော့ရှစ်မျိုးဒီခွဲပြလိုက်တာနော်ဒါရှစ်မျိုးအကုန်ပါတယ်ဆိုတာလက်သီးဆရာတော်ဘုရားကြီးကတော့သူ့ရဲ့ဓကမထံကျမ်းမှာတော့ဒီသားတော်ရာဟုလာကိုမြတ်စွာဘုရားဟောတဲ့အခါကျတော့ဒီဓာတ်လေးပါးနဲ့အာကာသဓာတ်နဲ့၅ပါးပေါ့နော်ဒီဓာတ်လေးပါးကိုပဲအခြေခံပြီးတော့မဉ္ဇဉ်ပုံဉ္ဇဉ်ရောက်သိတိုင်အောင်မြတ်စွာဘုရားဟောပါတယ်တဲ့ဒါကြောင့်မို့ဓာတ်လေးပါးကိုအခြေခံပြီးတော့ရအောင်ရှုပါတဲ့အဲ့ဒါဆိုရင်ဥပါဒာယုတ်ဆိုတဲ့ဉာဏ်နဲ့တရားတွေကိုလည်းရှုနိုင်လာပါလိမ့်မယ်အဲ့တော့မိမိခန္ဓာကိုယ်ကြီးကိုဥစဉ်တော့ခေါင်းလိုသိတယ်ခြေလိုသိတယ်လက်လိုသိတယ်နောက်ဆပင်လိုသိတယ်ဒါကသိနေတာကသာမန်လူတွေသိတဲ့ပြဉ္ညာသိတွေပဲမဟုတ်လားပရမတ်သိဟုတ်သလားမဟုတ်သေးဘူးနော်ပရမတ်ထသဘာဝအရာကြည့်လိုက်လို့ရှိရင်အဲ့ဒီဆပင်ဆိုတာပထဝီဓာတ်တေဇောဓာတ်အာဘောဓာတ်ဝါယောဓာတ်ဆိုဓာတ်သဘောသူ့သဘောသူဆောင်နေတဲ့သဘာဝဓာတ်ပါလားဟောဆပင်ကိုများစွာဘုရားပထဝီဓာတ်လို့ဟောတာအဲ့ဒီသဘာဝဓာတ်ကိုမြင်အောင်လို့များစွာဘုရားဟောတာနောက်ဆပင်ပထဝီဓာတ်20ဆွဲထုတ်ပြတယ်ဆပင်ခြေသက်လက်သက်သွားဆိုပြီးတော့အဲ့ဓာတ်တွေကိုများစွာဘုရားကตั้วตั้วဆိုတာကအခုလူတိုင်းမသိဘူးလားသိနေတယ်ပေါ့လားဆပင်ဆပင်ဆိုတာလူတိုင်းခေါ်တယ်လူတိုင်းသိအဲ့ဒါကပြဉ္ညာမြင်ပြဉ္ညာသိปรมัตติကြတော့အဲ့ဒါဒီဆပင်ဆိုတာလဲဓာတ်လိုပဲသိတယ်အော်ဒါပထဝီဓာတ်ဒီပါလားเนาะတခါဖွဲ့စည်းတတ်တဲ့ယောစည်းတတ်တဲ့အာဘောဓာတ်တယ်မိမိခန္ဓာကိုယ်ကြီးထဲမှာအာဘောဓာတ်တွေကြတော့သူကဦးဇင်းတို့ခန္ဓာကိုယ်မှာတွဲတို့တတွဲတို့စီကြီးတို့တွဲတို့စီတို့ချွဲတို့တလိပ်တို့နှတ်တို့ကြောင့်မို့ခန္ဓာကိုယ်မှာအဘောဓာတ်ဦးစီးလာရင်ချွဲတွေတလိပ်တွေကြက်တစ်ဆော့မောပန်းပြီးတော့သူအဲ့လိုမျိုးတွေဖြစ်လာတယ်နော်အဲအဲ့လိုတွေဖြစ်လာတဲ့အခါကျတော့တရားတိုင်တဲ့အခါကျတော့တခါတလေကျတော့ခန္ဓာကိုယ်ကြီးတစ်ခုလုံးကိုတင်းပြက်ချုပ်ပြီးတော့ကိုတခါတည်းတင်းကြက်နေသလိုကိုတခါတည်းဖွဲ့စည်းတာအဲ့လိုမျိုးတွေလည်းဖြစ်တတ်တယ်ချွဲတဲ့တလိတ်တဲ့ကြက်တဲ့ဆော့ပြီးတော့အဲ့လိုတွေလည်းဖြစ်တတ်တယ်အဲ့တော့မိမိခန္ဓာကိုယ်ထဲမှာအမလေးငါချွဲကြက်လိုက်တာငါမောလိုက်တာအော်ဒါအာဘောဓာတ်ရဲ့သဘောလို့ဉာဏ်နဲ့သိရဒါကဥစ္စေနောဉာဏ်ပညာထက်တဲ့ပုဂ္ဂိုလ်တွေအတွက်ကဓာတ်လေးပါးနဲ့သုံးသပ်သွားတော့ဟောအားဉာဏ်ပညာနှုတ်နေနှုတ်ရင်ဉာဏ်ပညာနဲ့ရင်တော့မြတ်စွာဘုရားဆပင်ကိုအဲ့ဒီမှာပထဝီဓာတ်ကိုမြင်အောင်တေသောဓာတ်ကိုမြင်အောင်အာဘောဓာတ်ကိုမြင်အောင်ဝါရောအကျိတ်ငင်းသုံးသပ်ခိုင်းနော်သုံးသပ်ခိုင်းတာအခုကျတော့ဦးဇင်းတို့ကအခုပထဝီဓာတ်ရဲ့သဘောတရားဆပင်ကိုကြည့်သုံးသပ်လိုက်တာနဲ့တွားမှလည်းအခုအဲ့ဒီအထက်ကလေးကို10မျိုးပါတာပဲဟုတ်တယ်မဟုတ်လား
သွားမှာမသဘောပြောသဘောရှိတယ်ပထဝီเนาะအဲ့ဒီသွားမှာဖွဲ့စည်းပေးထားတာအမုံလေးတွေသွားမုံလေးတွေများများဆိုတာဖွဲ့စည်းပေးထားတာเนาะအာဘောအဲ့ဒီသွားရဲ့ပူမှုအေးမှုသဘောတွေကတည်သောအဲ့ဒါကိုပြိုကွဲမသွားဖွဲ့စည်းပေးထားတာကဝါရောအဲ့ဒီသွားတွေကဖြူယောင်ရှိတဲ့အဝါယောင်ရှိတဲ့အမဲယောင်ရှိတဲ့ဟောအဲ့ဒီသွားယောင်လေးပေါ်မှာမူတည်ပြီးတော့မှအဲ့ဒါကဝဏ္ဏเนาะအဲ့ဒီကနေမှဂန္ဓเนาะအဲ့မှာအနံ့ရှိတယ်ရတ္တအရသာရှိတယ်ဩဇာဒါကြောင့်မို့သွားထဲမှာနေတဲ့သွားပိုးတွေကအဲ့ဒီမှာစားနေတာပဲလေเนาะသွားနေတယ်မှာစားနေအဲ့တော့သွားမှာစစ်ကြည့်လိုက်တဲ့အခါကျော်လေဝဏ္ဏကန္နာရတ္တဩဇာဆိုပြီးတော့ဒါပဲရှိတယ်အဲ့တော့ရှိတဲ့အဲ့ဒီတရားတွေကိုကဲ32ခုထာသာချုံလိုက်တော့အားလုံး32ခုထာသာတခုချင်းတခုချင်းတခုချင်းကိုအကုန်လုံးလိုက်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီမဟာဗုဒ္ဓယုတ်အခြေခံဖြစ်တဲ့မဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားတွေထဲမှာเนาะဖြစ်ပျက်နေတဲ့အနှိမ့်စပဲရှိတယ်เนาะအကုန်လုံးကဖြစ်ပျက်နေတာဒီယုတ်ကြီးတွေကလည်းဒီခန္ဓာကိုယ်ကြီးကိုလည်းအကုန်ခြုံပြီးကြည့်လိုက်မယ်ဆိုတခါတည်းချိန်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 နဲ့ဒါတေသောဓာတ်တွေတေသောဓာတ်တွေကလည်းသူ့အသူတစ်ချိန်ချိန်တစ်ချိန်ချိန်နဲ့เนาะသူ့အနေသူဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဝါယောဓာတ်တွေကလည်းအဲ့ဒီတေသောဓာတ်ရဲ့အငွေ့တွေချိန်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 ဆိုတွန့်ကန်အဲ့ဒီအငွေ့တွေအချိန်တွေတွန့်ကန်တာတွေလှုပ်ရှားတာတွေထောက်ခံတာထောက်ခံတာတာတွေရိမ့်ရိုင်းလဲမသွားအဲ့ဒါတွေကလည်းဝါယောဓာတ်ကလည်းသူ့သဘောနဲ့သူလုံးတယ်အဲ့တော့မိမိတို့ကဉာဏ်ကသိရမှာကဩမဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားတွေဟာသူ့သဘောသူဆောင်နေပါလားသူ့အလုပ်သူလုံးနေပါလားသူ့သဘာဝတရားကြီးပါလားဒီထဲမှာเนาะမိမိခန္ဓာကိုယ်ထဲမှာကြည့်လိုက်တဲ့အခါကျတော့လဲအဲ့ဒီမှာပထဝီဓာတ်တွေကလဲမာသဘောပြောသဘောတွေကလဲသူ့အလုပ်ဒီခါလဲမာတလဲပြောတလဲเนาะတေသောကလဲဟူတလဲအေတလဲဝါယောကလဲတွန့်ကန်လှုပ်ရှားတယ်အာဘောကလဲယောစီဖွဲ့စီတယ်မိမိဉာဏ်နဲ့ခန္ဓာကိုယ်မှာခြေရနေကောင်းခေါင်းကနေခြေအပြင်းအမြန်အလန်လန်သုံးတတ်တာခန္ဓာကိုယ်ကြီးကိုအဲ့ဒီလိုသုံးတတ်လိုက်တဲ့အခါကျတော့အခုသုံးတန်နဲ့နှစ်ကွထာတာထဲမှာနှိမ့်စလို့မြဲတယ်လို့ယူဆလို့ရတဲ့အရာဘာတစ်ခုမှမရှိတော့နော်အကုန်လုံးဒီတိုင်းဆပင်ကိုဆပင်ဒီတိုင်းတာမန်ပြောမယ်ဆိုရင်တော့ဒီဆပင်ကခေါင်းကနေကျွတ်သွားပြီးတဲသွားပြီးမှသုတ်ကန်ရောက်သွားတော့မှဟိုတင်းကန်ကုန်းမှစကြည်တွေးကြီးတွေတော့ရှိနေသေးတာပေါ့လားဒါကတော့ပြည့်ညက်အားဖြင့်ငါတော့ပြောရင်တော့အဲ့ဒီတိုင်းပဲဒါကသူ့အချိန်မကျမဆွေးမမြေ့ရေကြီးထဲမှာဝါမဖြစ်သေးသမျှတော့သူတီးတာပဲလေကြောက်တုံးကြီးတွေတီးတယ်ကဘာကြီးတွေတီးနေတယ်ကဘာကြီးတွေလည်းသူပြက်ချိန်တာမပြက်ပါလေပြင်းပြင်းလေးပြီးတက်ကြီးလေးပါအဲ့ဒါနဲ့စုဖွဲ့ထားတဲ့ဟာဒါပြည့်ညက်တုံးပြည့်ညက်ခဲကြီးရတော့သူကအခုလူဆိုလို့ရှိရင်လည်းမွေးရနေသေးသည်တိဒီခန္ဓာကိုယ်ကြီးကဒီတိုင်းသွားနေတယ်ပဲဖြစ်နေအဲ့ဒါကဘာလို့မြင်လို့လဲဆိုတော့တန်တတိတို့တန်ဌာနတို့ပြည့်ညက်အမြင်နေနဲ့မြင်ဒါကြီးကိုမနေ့ကလည်းဒီဆင်းရဲမနေ့ကလည်းဒီတိုင်းပဲဒီကလည်းဒီတိုင်းပဲလို့သူကမြင်တာအဲ့ဒါကအစဉ်အတန်းကြီးလို့မြင်ထားတာနော်တန်တတိအနေနဲ့အဲ့ဒီတန်တတိပညာအဲ့ဒီဟာတွေတော့နောက်မှအဲ့ပညာပိုင်းတွေတစ်ချိန်တည်းတည်းပြန်ရှင်းမယ်နော်အဲ့တော့ဆိုလိုချင်တာကဒီယုတ်တရားကြီးတွေကျတော့တန်းပြီးတော့အဲ့လိုခွဲဆိုလို့ရှိရင်မခွဲနိုင်ဘူးလေရေပြင်းကြီးကြည့်တော့လေအာဒီရေပဲမြင်တာဟိုရှိရရေဟောသွားပြီမီးထွန်းထားတဲ့မီးလေးကြည့်လိုက်တဲ့အခါကျတော့လေအမနေကြရတဲ့ဒီမီးအခုလည်းမငြိမ့်သေးဘူးဒီမီးပဲထင်းနေတာဘာလို့ရှင်မီးနောက်မီးသွားနေတာအဲ့ဒီဟာတွေကိုဟိုအစင်တန်းကြီးလို့ကိုထင်ထားတာနော်ထင်ထားအဲ့တော့ယုတ်တရားပေါ်မှာဦးဇင်းတို့ကကြည့်လိုက်တဲ့အခါကျတော့အော်ပထွေသဘောတေသောအာဘောဝါယောဆိုတဲ့ပရမတ္ထယုတ်တရားမှန်သမျှကအဲ့ဒီနေရာမှာဖြစ်ပြီးအဲ့ဒီနေရာပြတ်တာပရမတ္ထယုတ်တရားပရမတ္ထနံတရားအဲ့ဒီပရမတ္တရားဆိုတဲ့ယုတ်တော်နံတော့သည်ဒီနာရင်ဖြစ်ပြီးဒီနာရင်ပြတ်ပါတယ်တဆန်ကြီးမြွှေလျောက်သွားခြင်းမရှိပါဘူးအဲ့ဒီတော့ပရမတ္ထတရားလို့ခေါ်တယ်အခု32ခုထာသာထဲမှာအကုန်ရှာကြည့်တော့ပထဝီတွေ့တယ်တေသောရှိတယ်အာဘောဝါယောနော်အဲ့ဒီလိုဓာတ်လေးပါးရဲ့သဘောတွေပဲသွားတွေ့ရတယ်အတ္တကောင်လည်းမရှိဘူးဝိညာဉ်ကောင်လည်းမရှိဘူးလိပ်ပြာကောင်လည်းမရှိဘူးအဲ့တော့ဒီယုတ်တရားကလည်းမိမိရဲ့ဉာဏ်နဲ့သေးသေးချာချာလေး
ကြီးလိုက်တဲ့အခါကျတော့ဒီပထဝီဆိုတဲ့ရုပ်ဓာတ်ကြီးကလည်းသူ့အတူဖြစ်ပြန်နေတေသောဆိုတဲ့ရုပ်ဓာတ်ကြီးကလည်းဖြစ်ပြန်နေအာဘောဝါယောဆိုတဲ့ဒီဓာတ်ကြီးလေးပါးကလည်းညံနေကြည်လေအာပထဝီဓာတ်ရဲ့ချိန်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 နဲ့အဲတခါလေအခိုးတွေငွေ့တွေထွက်နေသလိုဟောတခါလေးလေးကြောအင်းပြီးတော့တခါလေးကြောနွဲပြီးတော့အော်တေသောဓာတ်တွေကသူ့အတူဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဝါယောဓာတ်တွေကလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အော်ပထဝီတေသောအာဘောဝါယောဆိုတဲ့မဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားတွေဟာငါရဲ့ဉာဏ်နဲ့ဖျားပေးတဲ့မျက်လုံးကိုတက်ကြည့်လိုက်တဲ့အခါကျတော့အော်ခေါင်းလို့ကိုလို့ခြေလို့လက်လို့အရင်တော့ကဒါပဲသိတာဆပင်လို့သိတယ်နောက်သွားလို့သိတယ်ခေါင်းလို့သိတော့အခုကျတော့ဓာတ်လို့သိသွားတာအော်ဓာတ်သဘောတွေပါဓာတ်လေးပါရဲ့အစုဝေးတွေပါနော်ပထဝီဓာတ်တည်သောအာဘောဝါယောဆိုတဲ့မဟာဗုဒ္ဓယုတ်ဓာတ်ကြီး၄ပါးရဲ့အစုအဝေးဖြစ်တဲ့ဒီအစုအဝေးဖြစ်တဲ့လူဆိုတဲ့ခန္ဓာနတ်ဆိုတဲ့ခန္ဓာအော်အကုန်ကြည့်လိုက်တော့ဓာတ်၄ပါးရဲ့အစုအဝေးအဲ့ဒီဓာတ်ကြီး၄ပါးအစုအဝေးဖြစ်တဲ့ယုတ်တရားတွေဟာမြဲသလားမမြဲဘူးလားလို့မိမိတို့တမာတိကိုမွေးပြီးကြည့်ရအဲ့ဒီကျတော့တမာတိထူထောင်ရပြီယောဂီတို့သမารီမိမိရဲ့စိတ်ကိုတည်ငြိမ်အောင်လုပ်မှအဲ့ဒီသမာဓိရှိတဲ့အခါကျတော့မှငယ်တိတ်ကနေပြီးတော့ခြေဘွားတိကြည်လိုက်လို့ရှင်အဲ့ဒီမှာမာမှုပြော့မှုဆိုတဲ့ပထဝီဓာတ်ကိုတစ်ကိုယ်လုံးကြည်လို့ရတစ်ကိုယ်လုံးတချိန်ချင်းတရရိတတုတ်တုတ်နဲ့အဲ့ဒီမှာဖြစ်ပြနေတဲ့တေဇောဓာတ်တွေကိုလည်းသွားတွေ့အဲ့တော့အရင်ဆုံးဓာတ်ကိုအရင်တွေ့အောင်ရှာရအော်ဒါပထဝီဓာတ်ဟာခန္ဓာရဲမှာကြည့်လိုက်တော့ဒါကပထဝီကဒီတိုင်းပါလားမိမိရဲ့ခန္ဓာရဲကပထဝီကိုမြင်မှပြင်ပပထဝီတွေလည်းအကုန်ရှုနိုင်ပါလေဒါကြောင့်မြတ်စွာဘုရားကယုတ်မှန်သမျှအကုန်ရှုလို့ပြောတာနော်နူညာတဲ့ယုတ်တိမ်မွေးတဲ့ယုတ်အတွင်းယုတ်အပြင်ယုတ်ယုတ်မှန်သမျှမြတ်စွာဘုရားအကုန်ရှုရမယ်တဲ့အဲ့တော့ယုတ်မှန်သမျှအကုန်ရှုရမယ်ဆိုတော့ဦးဇင်းတို့တရားတော်မတွေကမိမိရဲ့ခန္ဓာကိုအခုယုတ်တရားကိုငါတရားလိုချင်တယ်ငါတရားရချင်တယ်ဆိုရင်ဟာဒီမဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားတွေကဒီမှာစဖမ်းပြီးတော့ရှုရတယ်အဲ့ဒါကိုစတုဓာတုဝါဝဋ္ဌာနကမ္မထံဓာတ်ကမ္မထံလို့ရသော်ဘုရားကဒီနေရာမှာအကျဉ်းဤအကျယ်ဤမျိုးစုံခေါ်ပါတယ်ဘာကြောင့်လဲဆိုတော့ဒီဥဒ္ဒနောကတရားအထုတ်တဲ့ယောဂီကအာသမထယာနိကလားဝိပဿနာယာနိကလားဆိုယာနိကဆိုရင်ယင်းသွားရရင်နှမျိုးနဲ့သွားရဥပ္ပစာရတမာတိဆိုတာအဲ့ဒီဇံရဲ့ရှင်နာတော့ရောက်တဲ့ဥပ္ပစာရတမာတိတိဒကာဒကမတို့ကရောက်အောင်အားထုတ်ထားတယ်ဒါမှမဟုတ်ရင်ပထမဇံဒုတိယဇံတတိယဇံသတ္တုဒ္ဒဇံတိအားထုတ်ထားတယ်ဆိုရင်ဥစဉ်တော့ဒကာဒကမတို့ကအဲ့ဒါဒီတမထယာနိကလို့အမှတ်ရတမထကိုအခြေပြုပြီးတရားရှုတဲ့ယောဂီနော်အဲ့တော့အဲ့ဒီလိုလေတပည့်တော်ဥပ္ပစာရသမာဓိလည်းမရှိဘူးဖေဟာပထမဇန်ဒုတိယဇန်တတိယဇန်လည်းတပည့်တော်မရဘူးဘူးဖေဟာဆိုရင်အရာတိဝိပဿနာယာနိကနောင်ဝိပဿနာတိုက်ရိုက်သွားတဲ့ပုဂ္ဂိုလ်အဲ့တော့ဝိပဿနာတိုက်ရိုက်သွားတဲ့ပုဂ္ဂိုလ်ကဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့နန္တရားတွေကိုနောက်မှရှုသင့်ပါပဲတဲ့ဘာလို့လဲဆိုတော့နန္တရားတွေဟာဖြစ်ပြမြန်လုံးတယ်အဲ့ဒီအင်မတန်ဖြစ်ပြမြန်တဲ့နန္တရားတွေကိုသွားရှုမယ်ဆိုသူကမရှုနိုင်ဘူးတဲ့ဉာဏ်ထက်တဲ့ပုဂ္ဂိုလ်ဆိုရင်တော့ရမှာပေါ့ပါရမီရှိတယ်ဉာဏ်ထက်တယ်ဆိုရင်တော့ဘုသူမစိုးဒါကတော့နန္တရားအစရှုလေရတယ်ဒါကအထာကတာဆရာတော်ဘုရားများကညွှန်ပြတာအဲ့တော့ယုတ်ကမထန်းနောက်ကာယ ानु ပတ္တနာကနေစရှုပါတဲ့အဲယုတ်တွေကိုရှုအဲ့ယုတ်တွေထဲမှာလည်းပဲတဲ့ဟုတ်ပြီမဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားကစပြီးတော့ရှုရင်ပေါ်ပြီးတော့ထင်လွယ်ပါတယ်မြင်လွယ်ပါတယ်အဲ့တော့ဦးဇင်းတော်ဒကာဒကမတွေကအခုငယ်တိတ်ကနေပြီးတော့ခြေပြားတိပထဝီဓာတ်တွေကိုတွေ့အောင်ရှာမာသဘောပြောသဘောကိုယ့်ရဲ့ဉာဏ်ထဲမှာငယ်တိတ်ကနေပြီးတော့ခြေပြားအာဒီလိုတော့ငယ်တိတ်ကနေမကြည့်ရင်ညွှန်းအနေပြီးအောက်ကြည့်လဲရတယ်အောက်ကနေခြေပြားနေပြီးအထက်ပြန်ကြည့်လဲရဆိုလိုရင်ဒါကဒီပထဝီဓာတ်ကတစ်ခုလုံးမှာအကုန်တည်ရှိအဲ့ဒီလိုပဲတခါပထဝီဓာတ်ကိုခြေသုံးကောင်းသောတွေ့အောင်ရှာပြီးတေဇောဓာတ်ကိုတွေ့အောင်ရှာဝါယောဓာတ်ကိုတွေ့အောင်ရှာအာဘောဓာတ်ကိုတွေ့အောင်ရှာဆိုတော့
မိမိခန္ဓာကိုယ်ကြီးတစ်ခုလုံးမှာဓာတ်ကြီးလေးပါးရဲ့သဘာဝတရားတွေကိုပိုင်မှန်ခြားခြားသိအောင်သေးသေးခြားခြားလေးရှားပါ။အဲ့လိုရှားလိုက်တဲ့အခါကျတော့မှဩခန္ဓာကိုယ်ဟာဓာတ်တုံးဓာတ်ခဲကြီးပါလား။ဘာလို့လဲဆိုတော့ခေါင်းလိုမမြင်၊ရှည်လိုမမြင်၊ကိုယ်လိုမမြင်၊လက်လိုမမြင်ပဲနဲ့ဘာပဲသွားတွေ့တော့တမာတိနဲ့အကျဉ်းကြီးစားတော့ဗာပြလဲသူရာထောင်သိမ့်တမ်းမကသုံးတက်ရမှာတဲ့အဲ့ဒီဓာတ်ကိုနော်အဲခဏလေးအခုအုံဖွတ်အဘတွေ့တဲ့တေသောဟဲ့ဝါရောဟဲ့ရှင်ပြရီရောပြဘာမှလည်းမမြင်ဘူးလှုပ်လို့မရဘူးနော်အဲလှုပ်လို့မရဘူးသူကမမြင်မချင်းရှုနေရမှာတဲ့ငယ်လေးကနေခြေပြခြေပြနေငယ်လေးကိုပထဝီဓာတ်ကိုတွေ့အောင်ရှာတေသောဓာတ်ကိုတွေ့အောင်ရှာအဘောဓာတ်ကိုတွေ့အောင်ရှာဝါရောဓာတ်ကိုတွေ့အောင်ရှာအဲ့ဓာတ်ကြီးလေးပါစုံသွားရင်နောက်ကြတော့တခါတည်းအဲ့မှာဓာတ်တဘာချင်းခွဲနေတယ်မလို့အဲ့ဒီဓာတ်သဘောပါလားဆိုပြီးတော့သူ့ရဲ့အပေါ်မှာထိုင်ပြီးတော့ကြည့်တယ်အကိုအာတန်တဲ့နေရာကြည့်လိုက်တယ်ခန္ဓာကိုယ်ရဲ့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 ချိန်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 ရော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 မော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 နဲ့အဲ့ဒီမှာခေါင်းတွေကိုယ်တွေခြေတွေလက်တွေပျောက်ပြီးတော့ခန္ဓာကိုယ်ကြီးတစ်ခုလုံးအဲ့လိုတွေ့လာပြီအဲ့ဒီမှာရင်အခုပြောတဲ့ကာယပတာရအကြည်ဓာတ်ဆိုတာအဲ့ဒီမှာခန္ဓာကိုယ်မှာရေကဲတော့ဖန်ကဲတော့မှန်မှန်တော့ကြီးလို့ဖြစ်လာအဲ့လိုသွားမြင်ရအဲ့တော့အဲ့လိုသွားမြင်ပြီဆိုတဲ့အခါကျမှအဲ့ပေါ်မှာတခါဓာတ်ကြီးလေးပါးတွေနဲ့ပြန်ပြီးတော့စိတ်လို့မပြိုကွဲသေးဘူးဆိုရင်ခုပြောတယ်အာကာသဓာတ်နဲ့အဲ့ထဲမှာတင်ပြီးကြည့်လိုက်တာနဲ့အဲ့ထဲမှာအပေါက်ကြားရှိတယ်လို့ကြည့်လိုက်တာနဲ့စောစောကကြည်ပြီးတော့နေတဲ့အဲ့ဒီကာယပစာရအကြည်ဓာတ်ကြီးကပြိုကွဲသွားတဲ့အချိန်ဖွာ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 နဲ့ဖြစ်တယ်အဲ့ဒီတဖွာဖွာနဲ့ဖြစ်နေတဲ့အမုံလေးတွေအမုံလေးတွေကပညာလားပရမလားဆိုအဲ့ဒါပညာပဲရှိသေးတယ်အဲ့ဒီပညာအမုံလေးတစ်ခုတစ်ခုအတွင်းထဲမှာမာမှုပြောမှုပထဝီပါတယ်ဖွဲ့စည်းပေတဲ့အာဘောပါတယ်နော်ရင့်ကျက်စေတတ်တဲ့ပူမှုအင်းမှုဆိုတဲ့တေသောပါတယ်မပြိုကွဲအောင်တွန်းကန်ထောက်ကန်ပေးထားတဲ့ဝါရောပါတယ်အဲ့ဒီမှာဝဏ္ဏကန္နာရတ္တဆိုတဲ့၄မျိုးပါတယ်အဲ့ဒီအမုံလေးတစ်ပုံတစ်ပုံတွင်းမှာအထကလယုတ်ရှင်မျိုးရှိပါသေးတယ်တဲ့ဒါကြောင့်မို့အဲ့ဒီအမုံတမုံဒီပင်လေးရင်အဲ့ဒါဒီပြည့်ညက်ပဲရှိသေးတယ်ပရမတ်မဟုတ်ပါဘူးနော်အဲ့တော့အမုံတွေတော့ရောက်သွားမှာပဲနော်အာထုတ်ရင်းနဲ့ဒါတကယ်အာထုတ်တဲ့ယောဂီမှာအဲ့ဒီနေရာကိုရောက်တာကိုတကယ်ကိုကအာမထုတ်ပဲနဲ့ဒါကအဲရှောက်ပြီးတော့ရမ်းပြောလို့လည်းမရဘူးလေနော်တကယ်အာထုတ်ရင်အဲ့ဒီခန္ဓာကိုယ်ကအဲ့ဒါမျိုးအမုံတွေမွားနေကြပြီးဖွာဖွာဖွာအဲ့ဒီကြတော့မှဩကြည့်လိုက်တဲ့အခါကျတော့ယုတ်တရားဆိုတာဘယ်မှာမြဲလို့လဲအဲ့ဒီထဲမှာကြည်လိုက်တဲ့ပထဝီတွေကလည်းဖြစ်ပြဖြစ်ပြဖြစ်ပြတေသောတွေကလည်းဖြစ်ပြအာဘောတွေကလည်းဖြစ်ပြဝါယောတွေကလည်းဖြစ်ပြမာဟုတယုတ်ဓာတ်ကြီးလေးပါယုတ်တရားတွေဟာဖြစ်ပြနေပါလားလို့ကြည်ရင်ကြည်ရင်ကြည်ရင်နဲ့ရသော်ဘုရားကခြေသာတဲ့အဲ့ဒီပထဝီဆိုတဲ့ယုတ်ဓာတ်ကြီးရဲ့အပေါ်မှာနိဗ္ဗိန်တတိတဲ့မြင့်ကြီးဝဲတဲ့ဉာဏ်ကြီးဖြစ်သွားမှာခြေသာအဘောဝါယောလေးပါးလုံးရဲ့အပေါ်မှာတင်ချစ်သားဟာညီငွေတဲ့ညာကြီးရသွားပြီဖြစ်သွားပြီဆိုရင်အဲ့ဒီပေါ်မှာရုပ်ပေါ်မှာကန့်ညိတဲ့တဏ္ဍရာဂပယ်နိုင်လိမ့်မယ်ပြောရရင်တော့ဒီရုပ်ရဲ့အနိစ္စကိုမြင်သွားပြီရုပ်တွေရဲ့ဖြစ်ပျက်နေတဲ့ဒုက္ခကိုမြင်သွားပြီဟောဒီသုံးသက်နာကုဋ္ဌာတာထဲမှာအကုန်လိုက်စစ်ကြည့်တော့အဲ့ဒီပထဝီဓာတ်တွေ့တဲ့တေသောအာဘောဝါယောဝဏ္ဏကဏ္ဍရတ္တဩဇာဆိုတဲ့ဒီအထကလယုတ်တွေပဲရှိတယ်။အဲ့ဒီထဲမှာအတ္တကောင်လည်းရှာမရဘူး၊ဝိညာဉ်ကောင်လည်းရှာမရဘူး၊လိပ်ပြာကောင်လည်းရှာမရဘူး၊ငါကိုယ်ဆိုတာလည်းမရှိဘူး၊ငါဥစ္စာဆိုတာလည်းမရှိဘူး၊ငါဆိုတာလည်းမရှိဘူး။ဘယ်မှာအတ္တကောင်၊ဝိညာဉ်ကောင်၊လိပ်ပြာကောင်ရှိလို့လဲ။အဲ့ဒီလိုသိသွားတော့ချက်တာတဲ့အဲ့ဒါအနတ္တသဘောပေါက်သွားပြီ။အရှင်အနုရာရအာဒီအနုရာရမထေရကိုမြတ်စွာဘုရားကအကုန်စစ်ဆေးမင်းမြန်းပြီးတော့ခန္ဓာကိုယ်ပေါ်မှာအဲ့ဒီယုတ်တရားတွေဒီမှာတော့ဒါယုတ်သီးမြဲလားမမြဲဘူးလားဒီလောက်ပဲပြတာပေါ့နော်ဒါဥစဉ်ကဥစဉ်တော့တရားတော်မတွေပို့ပြီးနားလည်အောင်လို့ဒါဥစဉ်ဒီတရားဟောဖို့ဆိုတာဒါအခုပြောသလိုပဲလယ်ဒီဆရာတော်ဘုရားကြီးတွေရဲ့တရားတွေအကျဉ်းငိမ့်အကျဉ်းငိမ့်ဖတ်ရဘာလို့လဲဆိုတော့သဘောပေါက်ဖို့မတွေ့ဘူးအဘိဓမ္မာတရားတွေလားနော်
哦，ငယ်ငယ်လေးကလေးလဲလဲဒီဆရာတော်ဘုရားကြီးတွေစောင်းကိုငယ်ငယ်လေးကလေးအဲ့ဒီလဲဒီပဏီတွေမြောင်များစွာဖတ်ခဲ့ရအခုလဲဓာရီကိုပြန်ဖတ်ရအဲ့ဒီလိုဖတ်တော့မှဘုရားဟောတဲ့တရားတွေနဲ့ဒီခန္ဓာအာယနာဓာတ်သစ္စာနဲ့တစ်ဖက်ကလဲကိုယ်ကလဲအားထုတ်ပါပြီအားမထုတ်ဘဲနဲ့ယံပြောလို့ရှင်အောက်ကနားထောင်နေသူကသိတယ်ဒါဒီဘုန်းကြီးကစာဖတ်ပြီးပြောတာပါကွာသူခန္ဓာကိုယ်နဲ့သူပြောတာပါကွာဆိုအောက်ကနားထောင်နေလူကသိတယ်တကယ်လောက်ထားပြီနော်အဲ့ဒါကြောင့်မို့ယံပြောလို့ကလည်းမရဘူးဦးဇင်းတို့လည်းအခုကိုယ်သိသလောက်တတ်သလောက်စာနဲ့ပြန်ချင်းချင်းရတယ်ဆရာတော်ဖျားကြီးတွေအကျင့်စဉ်နဲ့ပြန်နှိရတယ်အေးဒီဟာဒီလိုနော်အရင်တော့ကဒီပညာတွေပရမတ်တွေဆိုဝင်လင်းဆုံးပြောရင်ခေါ်ရဘူးဘာကြောင့်လဲဆိုမှားမှာသိကြောက်တယ်ဦးဇင်းတို့ရဲ့ငယ်ပြူတွေအားတာပဲငယ်ပြူပုံကိုယ်တွေကစာရီတော့သင်ထားတာကိုဟောလိုက်တာမှားသွားရင်မြတ်စွာဘုရားပေါ်မှာဆွဆွဲရကြာမှာကြောက်တယ်အဲ့ဒါမျိုးတွေကြောက်တဲ့ခါကျဦးဇင်းတို့ကနက်နဲတဲ့တရားတွေကိုအရင်တော့ကလည်းဦးဇင်းဟောကျင်တဲ့ဒီတရားတွေပွင့်လင်းဆုံးပြောတာဒီကြောင့်မို့လဲဖြစ်နိုင်သမျှဝိပဿနာပဲတည်းဦးစားပေးဦးစားပေးဒါပေမဲ့ဒါတော့အသေးစိတ်ပြီးဦးဇင်းမဟောဘူးဆိုတာကိုယ့်ကိုယ်ကိုဟောဖို့ရမဝန်းမယဲဖြစ်နေလို့နော်ဘာလို့လဲဆိုတော့အခုဒီဟောလိုက်တဲ့တရားတစ်ပုဒ်ကအွန်လိုင်းကနေတာအကုန်လုံးရှိနေအကုန်လုံးပြန့်နှံ့အဲ့တော့ပညာရှင်တွေရှိတယ်စာတတ်ပေတတ်တွေရှိတယ်ဒါတွေကအကုန်နားတော်နေကဒါဒီဟုတ်လားမဟုတ်ဘူးလားဓမ္မလားအဓမ္မလားမြတ်စွာဘုရားမဟောတဲ့ဟာကိုဦးဇင်းကသွားဟောပြီအဲ့ဒါအဓမ္မဖြစ်တယ်အနာမောနေရနေဒီတဲ့အဲ့ဒါအပဲဆင်းရအဲ့ဒါကြောင့်မို့သူကအခုအနုဒါရကိုမြတ်စွာဘုရားပြောတယ်ချက်သားတဲ့မင်းကအဲ့ဒီယောဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးထဲမှာဖြစ်သလားဆိုတော့လေမဖြစ်မပြတ်တာရှိသလားမရှိဘူးဖြစ်ပြတ်တယ်ဆင်းရဲလားချမ်းသာလားဆိုတော့ဆင်းရဲတယ်အတ္တလားအနတ္တလားဆိုအနတ္တလို့မင်းသိပြီးတော့အတွင်းယုတ်အပြင်ယုတ်ယုတ်မှန်သမျှထဲမှာမင်းရှားကြည့်လားအဲ့ဒီတတဝါဆိုတဲ့အကောင်ရှိသလားတဲ့မရှိပါဘူးခင်ဗျာအဲ့ဒီတတဝါဆိုတဲ့အကောင်ဘယ်မှမရှားလို့မရကိုယ်ခန္ဓာကိုယ်တဲ့အတ္တခန္ဓာကိုယ်ဒါကဦးဇင်းတို့အတွင်းယုတ်ပေါ့နော်ဟိုအပြင်ယုတ်ဆိုတာအပြင်ကမ္ဘာလောကကြီးရေမြေတောတောင်တွေရှိသေးတယ်လေဒါအပြင်ယုတ်တယ်အဲ့ဒီအပြင်ကပထဝီတေသောအာဘောဝါယောဆိုတဲ့ယုတ်တရားတွေထဲမှာလဲရှားကြည့်မရှိဘူးအတ္တကောင်ကိုယ်ခန္ဓာကိုယ်ထဲမှာလည်းပဲရှားကြည့်တော့ဓာတ်ကြီးလေးပါးရဲ့အစုအဝေးဖြစ်ပျက်နေတဲ့ဓာတ်ကြီးလေးပါးရဲ့အနိစ္စတွေဒုက္ခတွေအနတ္တတွေပဲသွားတွေ့ရတယ်။မာဟုတယုတ်ဓာတ်ကြီးလေးပါးရဲ့ဖြစ်ပျက်နေတဲ့အနိစ္စဆင်းရဲတဲ့ဒုက္ခအစိုးမရတဲ့အနတ္တပဲသွားတွေ့တယ်။အတ္တကောင်ဝိညာဉ်ကောင်လက်ပြကောင်မရှိတော့အဲ့ဒီသောသောပြောတဲ့သေပြီးဖြစ်သလားမဖြစ်ဘူးလားဖြစ်တယ်လားမဟုတ်မဖြစ်တယ်အဲ့ဒီလေးမျိုးကကျင်ဖယ်ပြီးဖျားဟောပါတယ်ဆိုရင်မင်းပြောတာမှန်သလားတဲ့အဲ့ဒီကြောင့်မမှန်ပါဘူးဖျားတဲ့အဲ့ဒီလေးမျိုးကနေကျင်ပြီးတော့လေတတဝါဆိုတဲ့အကောင်ရှိလို့လားမရှိဘူးအဲ့ဒီမရှိတာကြီးကိုကောင်းငင်မှာပွင့်တဲ့ပန်းကအဖြူလားအနီလားဆိုတော့ဘယ်လိုပြောမှာလဲဘာမှပြောစရာမရှိဘူးလေကောင်းငင်မှာပန်းမှာမပွင့်ပန်းမှာပွင့်တဲ့အကြီးကိုလာပြီးတော့ကောင်းငင်မှာပွင့်တဲ့ပန်းကအဖြူလားအနီလားမေးသလိုဖြစ်နေတာကိုကလေတတဝါလို့ညာတော့ဗျာပရမတ္ထနယ်ပယ်မှာမယူဘူးအတ္တကောင်ဝိညာဉ်ကောင်လက်ပြကောင်လို့မရှိဘူးအခုကပြောနေတာလူရှိတယ်နတ်ရှိတယ်သကြားရှိတယ်မြမရှိတယ်အဲအဲ့ဒါကပြဉ္ညာနယ်ကပြောတာအဲ့လိုပြောလို့မှုသားဖြစ်သလားဆိုမှုသားတော့မဖြစ်ဘူးတဲ့အဲ့ဒါကအရှိတရားပြောတာဒါပြဉ္ညာနယ်ကြတော့လူရှိတယ်နတ်ရှိတယ်သကြားရှိတယ်မြမရှိတယ်အဲ့ဒါကိုသွားပြီးတော့ပြဉ္ညာကိုပယ်လို့ရရမလားဆိုအဲ့လိုပယ်လို့လည်းမရဘူးတဲ့ဒါကြောင့်မို့ပြညာပရမဆက်ပြီးတော့သိရတာသဘောပေါက်လားတခါတော့မတို့ပြညာပရမပြညာပရမဆက်ပြီးတော့မှဥစဉ်တော့တခါတော့မတို့ကအခုဒါကတော့ယုတ်တရားတွေဒါကတော့နံတရားတွေလို့ဒီယုတ်ရဲ့နံရဲ့အပေါ်မှာပိုင်းခြားပြီးသိရမယ်အဲ့တော့ဥစဉ်တော့ဒီအရှင်ရာထာကိုမြတ်စွာဘုရားချက်သားတဲ့မင်းပြောခဲ့တဲ့သူတို့အပေါ်မှာပြောခဲ့တဲ့ဇကားထဲမှာအခုမင်းပြန်ပြီးတော့ရှာကြည့်လိုက်တော့ယုတ်ဝေဒနာသင်္ခါရသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးယုတ်တရားထဲမှာရာဂယေတဲ့အတ္တကောဝိညာဉ်ကောမင်းရှာတွေ့လို့လားမတွေ့ပါဘူးဖေရှိသလားရှိလည်းမရှိပါဘူးဖေတဲ့သူကသူပထဝီတေသောအဘောဝါယောဆိုတဲ့ဒီတရားတွေရဲ့ဓမ္မတွေရဲ့သဘာဝတရားတွေရဲ့ဖြစ်ပျက်နေတဲ့အနိစ္စနဲ့ဒုက္ခနဲ့အနတ္တပဲတပည့်တော်တွေ့ရပါတယ်ဆိုတော့အဲ့ဒီပေါ်မှာမင်းသင်္ချေသားဟာ
အနိစ္စဒုက္ခအနတ္တကိုမြင်လိုက်တာနဲ့တပြိုင်တည်းအတ္တဒိဋ္ဌိတက္ကာယဒိဋ္ဌိဆိုတော့ဒီဒိဋ္ဌိကတကယ်ရှိတာမဟုတ်ဘူးဆိုတာသိအောင်လုံးညီငွေအောင်လုံးဆိုပြီးတော့တခါတည်းမြတ်စွာဘုရားကရှုခိုင်းလိုက်တဲ့အခါအဲ့ဒီမထေမြတ်လည်းပဲဒါသူလည်းနောက်ကျတော့တရားမှုတွေရသွားနော်မြတ်စွာဘုရားကအဲ့ဒီမှာချက်သာတဲ့လောကမှာငါပြည့်ညတ်တာရှိတယ်ဘာလို့ငါပြည့်ညတ်ပြီးဟောခဲ့သလဲဆိုရင်လောကမှာဒုက္ခရှိတယ်ဒုက္ခချုပ်ရာနိဗ္ဗာန်ရှိတယ်ဒီနှမျိုးကိုတော့ငါဘုရားဟာပြည့်ညတ်ပါတယ်ဒုက္ခရှိတယ်ဆိုတာအခုခန္ဓာ၅ပါးယုတ်တယ်ယုတ်တဲ့တရားတွေဟာဒုက္ခလားဒုက္ခလားလို့မေးရင်ဖြစ်ပြက်နေရလို့ဒုက္ခဒါဦးဇင်းနောက်တစ်ပတ်မှာကြံတဲ့ယုတ်တရားတွေဆိုင်ရာတွေနာခန္ဓာတွေတစ်ဖြည်းဖြည်းကိုနောက်မှာထပ်ဟောမယ်နော်ဒီလေဓာတ်ကြီး၄ပါးနဲ့ယုတ်တရားတွေရဲ့သဘာဝတရားတွေဒီပေါ်မှာဦးဇင်းတို့တရားဓမ္မတွေအခုသုံးသပ်ပြီးတော့ဩဒီမဟာဗုဒ္ဓယုတ်ဓာတ်ကြီး၄ပါးယုတ်တရားဆိုတဲ့ဒီယုတ်တရားတွေဟာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်ပြက်နေရတာဒုက္ခပဲအဲ့ဒီဒုက္ခသစ္စာသည်ပိုင်းခြားသိအပ်တော်တရားလို့မြတ်စွာဘုရားဟောလိုက်တော့ဒုက္ခသစ္စာကိုပိုင်းခြားသိရင်ဘာကိုပယ်မှာလဲဆိုတော့သမုဒိယတဏအလိုလိုပယ်ပြီးသားဖြစ်သွားမှာဒုက္ခသစ္စာကိုပိုင်းခြားသိလိုက်တာနဲ့သမုဒိယတဏပါလာမှာဖြစ်သည့်အတွက်မြတ်စွာဘုရားကဒုက္ခသစ္စာကိုနော်ပိုင်းခြားသိဖို့ငါဟောတယ်ဆိုတာဟာသမှုရိယာလည်းပါပါတယ်တဲ့ဒုက္ခသစ္စာကိုပိုင်းခြားသိဖို့ဟောလိုက်တာနဲ့တပြိုင်နက်တည်းသမှုရိယတဏပယ်သွားမှာဟိုဘက်ဒုက္ခချုပ်ရာနိရောဓနိဗ္ဗာန်ကိုငါဟောတယ်ဆိုတော့နိဗ္ဗာန်ရောက်ကြောင်းအကျင့်ဟာလည်းပဲမဂ္ဂင်၈ပါးအကျင့်မြတ်ကြီးပါအဲ့ဒီမဂ္ဂင်၈ပါးအကျင့်မြတ်ကြီးကျင့်မှသာဖြင့်နိဗ္ဗာန်ကိုရတာဖြစ်သည့်အတွက်မြတ်စွာဘုရားကငါဟောတရားပြည့်ညတ်တာတော့အတော်ချုပ်ပြောရင်တော့ဒုက္ခနဲ့နိရောဓတဏီပြောရင်တော့ဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့တစ္ဆာ၄ပါးတရားကိုပဲငါဟာပြည့်ညတ်တယ်ငါဟာဟောပါတယ်တဲ့ဒါမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့သုတ်တံမှာနော်ဒီကြောင့်မို့ဒီထဲမှာဦးဇင်းတို့ပြည့်ညတ်တရားပရမတ်တရားမဟာဗုဒ္ဓယုတ်ဓာတ်ကြီး၄ပါးယုတ်တရားတွေကိုဒီနေ့ဦးဇင်းတို့တရားတော်မှတွေကိုစွန့်နိုင်သမျှဦးဇင်းသာအကျဲချက်ပြီးတော့ဒါဟောကြားပေးခြင်းဖြစ်ပါတယ်။ဒါကြောင့်မို့ဒီလိုနက်နဲတဲ့ခက်ခဲတဲ့အဘိဓမ္မာတရားတွေကိုမိမိခန္ဓာကိုယ်မှာကိုထွေ့ဉာဏ်ထွေ့ဖြစ်အောင်လုပ်ရအောင်နော်။ဘာလို့လဲဆိုတော့တုံညတဓမ္မလို့ခေါ်တယ်ဒီတရားတွေဟာနော်။အဲအမတန်မှနက်နဲတဲ့ခက်ခဲတဲ့နော်။အခုပြောတဲ့ဆဝင်တစ်ခုဓာတ်ပထဝီတေသောအဘောဝါယဝဏ္ဏကဏ္ဍရတ္တအော်ဒါဆိုပြီးတော့အဲ့ဒီမှာရှာဖွေလိုက်တော့ဘာရှိသေးလဲဘာမှမရှိတော့ဘူးเนาะအဲ့ဒါကြောင့်မို့ဒီလိုတရားမျိုးတွေကိုတုံညတဓမ္မလို့ခေါ်တာဒါကမြတ်စွာဘုရားရဲ့အနှစ်သက်ဆုံးတရားတွေเนาะဟိုကဒါနကိုလည်းမြတ်စွာဘုရားဟောပါတယ်သီလစောင့်တည်မှုကိုလည်းဟောပါတယ်ဒါပေမဲ့မြတ်စွာဘုရားအဲ့ဒီဒါနလေးနဲ့သီလလေးနဲ့တင်းတိမ်ရောင်ရဲနေတော့မြတ်စွာဘုရားကအာမရเนาะလင်းသိကျကဘာတသိပါရမီဖြည့်ပြီးတော့ငါဟာတရားတော်မတွေကိုနေမနာညမနာလူနာမြမသတ်သုံးလောကကိုခေါ်နေတာဟောဒီခန္ဓာအကြောင်းတွေသိဖို့အာယတနာအကြောင်းတွေသိဖို့ဓာတ်တရားအကြောင်းတွေသိဖို့နော်အဲ့တော့ခန္ဓာအာယတဓာတ်သစ္စာဓာတ်တွေကိုရအောင်ကျင့်ဖို့ရအတွက်တတိပဋ္ဌာန်တရား၄ပါးဘုသင်တရား9ပါးနော်ဘောဓိပက္ခိယတရား39ပါးဆိုတဲ့ဒီတရားတွေကိုသိအောင်လုပ်ရမယ်ဒါကြောင့်မို့ဦးဇင်းတို့တရားတော်မှာအပေါင်းသူတော်ကောင်းတို့တွေကိုဦးဇင်းဒီရှေ့ချောက်ရင်စွမ်းနိုင်သမျှဦးဇင်းအခုတောက်တန်လေးတွေတော့ကြားကြားမှညံ့ညက်ပြီးတော့ဦးဇင်းထဲမယ်အဲ့လိုထည့်ပြီးတော့ခန္ဓာအာယနဓာတ်သစ္စာတွေကိုဦးဇင်းစွမ်းနိုင်ပြီများဟောပြပါမယ်တရားတော်မတွေကလည်းပဲဟောတဲ့တရားနဲ့အညီလိုက်ပြီးတော့မိမိခန္ဓာကိုယ်တွေဖြစ်အောင်ကြင့်ကြံကြောကုတ်ပွားများအားထုတ်နိုင်ကြပါစေကုန်တည်းသာဓုသာဓုသာသီပါဗျာ